ചേതുറോശം ഏകാ മഹാപണിറ്റ മോഗോ സ്യാരോഭ്യാജി അമരാപുരാമ്യു മംഗളായിത്താടമായുംജി ബോട്വിൻ നസച്ചാവ്യശില്ല ဟောကြားဆုံးမတော်မူသောယန္တုနှစ်ယောက်ကိုအတိတ်နီးတရားတော်အကြရတယ်ဒကာရမတွေတန်တရားသက္ကံတဖို့အမြဲတမ်းစိတ်ကူးကြပါလို့ဆိုတာတိုက်တွန်းနော်မှန်ပါပါဗျာတန်တရားသက္ကံတဖို့ဆိုတာဆရာတရားမဟုတ်ပါဘူးဒီကံကြီးဟာ ยุคนั้นขันธ์ยีกูสกังตะโพดาโกอธิกถาปิตะละเสียบุญญีฮ้อเนเด้ลูกสการมะริ่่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 
ဒါဖြင့်ဘဝတိုင်းပဲဒီလိုကြီးပြောနေရမယ်ဆိုလို့ရှိရင်ဖြင့်ကြောက်ရွံ့လန့်ရင်းနဲ့ပဲခေါင်းထဲဝင်ရတယ်လို့ဖြင့်မှန်ပါဗျာဘဝကြီးတဲ့နာကြီးတဲ့တရားကြီးတဲ့ဆိုရမှတ်တဲ့နဲ့ပဲအဲသုတ်တန်ရောက်လိုက်ရဗျာမှန်ပါဗျာနောက်ဘဝလာပြန်လဲဘဝကြီးတဲ့နာကြီးတဲ့တရားကြီးတဲ့ဆိုပြီးဒီကလာဒကာရမတို့သုတ်တန်ပို့လိုက်ရဗျာမှန်ပါဗျာဒါပြန်ဘယ်မှာသာရင်ဘုန်းကြီးတို့ဒကာရမတွေရှည်ရမျောကောင်းတာမတွေ့ဘူးတွေ့ပါဗျာအဲ့ဒါလက်သေးရှာကြပါလို့ဒီဒကာရမတွေဥနာသေးပဲကြီးပို့နေတာဘ누구ပါလဲမရောဆိုတဲ့လက်သေးကိုမိအောင်ဖမ်းကြပါလို့ပါဗျာဥနာသေးပဲပို့နေတဲ့လက်သေးမမိသေးကာလပါလို့ချွတ်တော့ဒီလက်သေးကဥနာသေးပဲကြီးပဲပို့နေလိမ့်မယ်ဆိုတဲ့ဥစ္စာအားလုံးဒကာရမတွေမှတ်ကြပါမနောပါဗျာဒီကရမတွေဒီကိုဘူရနာယတရားဖို့နေရပုရုလုံးလို့ဆိုတော့ဒကာကြီးလက်တယ်မမိရင်ခက်တယ်နော်မနောပါဗျာ gain ဒါဖြင့်ဒကာရမတို့လက်တယ်မိရင်ချက်တော့တတ်ရတယ်နော်မနောပါဗျာလက်တယ်မိလို့ရှင်တတ်ရပါဗျာလက်တယ်မိလို့ရှင်တတ်ကြရမယ်ဆိုတော့ဘုန်းကြီးကလက်တယ်ဖမ်းပေးမယ်ဒဂရမတွေကညာနဲ့သတ်လို့ရှိရင်သေပါလိမ့်မယ်။မှန်ပါပါဗျာ။ဘုန်းကြီးရလက်သက်ဖမ်းပေးပါမယ်ဒဂရမတို့။မှန်ပါပါ။ဒဂရမတွေကညာနဲ့သတ်လိုက်ရင်ဥရကူကြီး။ဥနာသေးဘက်ကိုပို့ရတဲ့တရားတွေအပြင်ကျွတ်ခမားတို့ကိုပို့เสียလက်ဆက်သိမ့်တော့မှာ။မှန်ပါပါဗျာ။ဒါကြောင့်ဘုန်းကြီးတို့ဒဂရမတွေသည်ဒီကောင်လည်းကိုစိတ်မချလက်မချနေကြရ။မှန်ပါပါသူတည်းမနေသေးလုံးများတော့ဘယ်မှာလဲစိတ်မချလက်မချရင်နေရတာဒီကားလေဆိုလို့ရှိရင်ဘယ်တော့မှလက်တယ်ကိုဖမ်းပြီးမတတ်ခဲ့တဲ့အတွက်ရောက်ရကောစိတ်မချလက်မချနဲ့နေရတယ်ဆိုတဲ့ဆရာဓမ္မတွေမှတ်ထားကြပါမှန်ပါပါဘုရားအဲ့တော့ဘုန်းကြီးဒီဘုရားခင်ကိုရမကြီးညမျက်လုံးကိုအစိတ်ပိုင်းတစ်စိတ်တွေသရထားတော့ဒဂရမတို့အဲ့ဒီမျက်လုံးနဲ့ကြည့်လိုက်တဲ့ခါကျတော့ဒဂရမတို့ဝိဇ္ဇာနဲ့တဏှာတွေ့ပါတယ်။မှန်ပါဗျာ။ဩဒဂရမတွေအိုယနာယသေယဖို့နေတာဘယ်သူပါလဲ။ဝိဇ္ဇာနဲ့တဏှာပါဗျာ။ဝိဇ္ဇာနဲ့တဏှာ။မှန်ပါဗျာ။ဒဂရကျေလက်တယ်လေးတော့ပေါ်လာ။ပေါ်ပါဗျာ။ဒဂရမတွေအိုယနာယသေယဆိုပြီးဘဝတိုင်းသုတ်တန်ကြီးပို့နေတဲ့တရားဘယ်သူပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်ဖြင့်အဝိဇ္ဇာနဲ့တဏှာပဲဆိုတာပေါ်လာကြပါဗျာ။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေလက်လက်ဖမ်းပေးပြီးပါပြီတဲ့။ဟောတို့ကိုအိုရာဘုရား၊နာယဘုရား၊သေယဘုရား၊ပေဌာနဘုရားဘယ်သူပါလိမ့်မလဲလို့ရှာလိုက်တဲ့အခါကျတော့မှာတဲ့ဝိဇ္ဇာနဲ့တဏှာလာတွေ့မှန်ပါဗျာ။ဒဂရမတွေဘာများတွေ့ပါဝိဇ္ဇာနဲ့တဏှာလာတွေ့ပါဗျာ။ဝိဇ္ဇာနဲ့တဏှာပဲလာတွေ့တယ်ဆိုတော့မသေးကြဘူး။သေချာပါဗျာ။အဲ့ဒါဘုန်းကြီးဒဂရမတွေဒီဝိဇ္ဇာနဲ့တဏှာကိုတွေ့တော့တွေ့ပါရဲ့။သူ့နိုင်တဲ့တရားနဲ့
မတတ်တပြန်လို့ရှိရင်လည်းသူတို့ကအညံ့ပေါက်ပြီးဒီကလာဝေယနာယသေယဒီဃာရမတွေပို့ဥမှာပဲဟုတ်ပါပါဒါကြောင့်ဘုန်းကြီးတို့ဃာရမတွေဒီလက်ကဲတွေ့ုံနဲ့လည်းတန်နည်းမရရင်မပြီးသေးဘူးဆိုတဲ့အဓိပ္ပာယ်လည်းမှတ်ရမှန်ပါပါလက်ကဲတော့တွေ့ခါရတန်နည်းကမရပြန်ဘူးဆိုလို့ရှိရင်လေလူရင်မဆိုင်သေးဘူးပေါ့ဗျာမှန်ပါပါအဲဒါကြောင့်ဃာရမတို့ဘဝနဲ့တည်းဘုရားခိုင်းပါလိမ့်မယ်ဝိညာဉ်ကနာပါပါအပေသွားရဲ့ဆိုတော့ဝိညာဉ်ကနာပါပါအပေကပြန်တက်လာပြန်လို့ရှင်ဥလားနာလံသေလံပဲသူလိုက်ဖို့နေပြန်တယ်လည်းဘုရားလေးဝိညာဉ်ကနာပါပါဩော်ဒါဖြင့်တရားကျောတရားသစ်တွေဝိညာဉ်နဲ့တဏမသေးတွေကာလပတ်လုံးဖြင့်ကျွတ်တို့ဘုဒုက္ခနာဒုက္ခသေဒုက္ခဘယ်ဒုက္ခတွေဝေနည်းနဲ့မှသိတော်မယ်မဟုတ်ဘူးဆိုတဲ့ဥစ္စာဖြင့်တထိချာမှတ်ရုံပဲဆိုတာသိချာကြသဘောကျကြပါပါရှင်းပြီနော်ရှင်းပါပြီ။ဟောပြီဒါဖြင့်ဝိဇ္ဇာနဲ့တဏှာတွေကလို့ဆိုလို့ရှိရင်ဒကာဓမ္မတို့ဝိဇ္ဇာနဲ့အလိုဘဖြစ်မှနေရကြတာပါပါဘုရားဝိဇ္ဇာနဲ့အလိုဘဖြစ်တာ။ဟောဘျောင်းမြန်ကိုဖြစ်မှနေရကြပါပါဘုရား။ဒကာဓမ္မတို့ဘယ်လိုဖြစ်မှနေရကြမလဲဝိဇ္ဇာနဲ့အလိုဘဖြစ်မှနေရကြမယ်ဆိုတာကိုတတိချက်မှတ်ပါပါပါဒါဖြင့်ဘုရားခင်ကိုရမေကြီးကသံယုတ်ပါဠိတော်မှာဟောထားတယ်ဒကာကျွယ်သေးချာမှတ်စမ်သမုဒ္ဒရာရရှိကွာတဲ့ဒကာဓမ္မတို့မောင်မင်းရှိပဲရှိရောက်တဲ့ခကန်းကလမ်းကမြင်တဲ့သမုဒ္ဒရာရရှိတယ်နော်အဲ့ဒီသမုဒ္ဒရာကြီးဟာဒီနေ့နေ့ငါးရက်ထွက်တဲ့အခါကျတော့ခန်းချောက်သွားရရှိပါလေကွာတဲ့အဝိဇ္ဇာနဲ့တဏှာမချုပ်တဲ့ပုဂ္ဂိုလ်ဖြင့်အိုနာသေးအပယ်လေးပါးဆိုတာဘယ်တော့လွတ်လိမ့်မယ်လို့ငါမဟုတ်ဘူးမှန်ပါပါဒါဖြင့်သမုဒ္ဒရာကခန်းချောက်เสียရှိတယ်အိုနာသေးအပယ်လွတ်လိမ့်မယ်လို့ငါမဟုတ်ဘူးမှန်ပါပါတဲကျောက်เสียကောင်းမှာသမုဒ္ဒရာကြီးရဲ့ဓမ္မတွေအမှန်အရေးများပြီးတကလာနေတာခန်းနိုင်ကို၆နိုင်ကိုအရေးကတွေးလိုက်လို့ရှင်တော်ဝေးတယ်လို့ထင်ရများတော့လေခန်းလေးဦးမယ်၆လေးဦးမယ်ကြွားတယ်ဘုရားရှင်ကိုရမေကြီးကမင်းတို့ဥပေးနာဝေးသေးပဲအပေပဲလွှဲရင်ငါမမြင်ဘူးသမုဒ္ဒရာပြောက်တော့ကျွတ်တို့ဥပေးနာဝေးသေးပဲအပေပဲပြောက်မှာမဟုတ်ဘူးလေဒီထဲမှာပဲကြက်ဆန်းနေရမှာပဲလွန်လာကြည်လာတရားဓမ္မတို့လွန်ပါပါဘုရားအမတန်ရောက်เสียကောင်းတယ်ဆိုတာပေါ်ကြပေါ်ပါပါဘုရားအင်းဓမ္မကလေးဟောဘုရားသခင်ကိုရမေကြီးကသံယုတ်ပါဠိတော်ကြီးမှာကိုယ်တိုင်မြင်လို့ကိုယ်တိုင်ဟောတော့မြင့်မှုတောင်ကြီးဆိုတာမြေထဲမှာယူဇနာပေါင်း8000လေးတော့အထက်မှာလည်းယူဇနာပေါင်း8000လေးတော့အဲ့တော့မြင်မှာလည်းမြုပ်နေတဲ့မြင့်မှုတောင်ကြီးဟာရောက်เสียကြောင်းမြင်တယ်မင်းတို့ဝိဇ္ဇာနဲ့တဏှာမချုပ်တဲ့ပုဂ္ဂိုလ်မှာဥပေနာပဲသေပဲဒုက္ခဆုံးနိုင်မယ်လို့ငါဖះမဟောနိုင်ဘူးမှန်ပါပါဆိုတော့လွန်လွန်လာရည်လားတရားဓမ္မတို့မှန်ပါပါဘုရားအဲ့တော့ဘုန်းကြီးကသတိပေးကြတာကကိုယ်အမြင်လင်းနဲ့ကိုယ်လမ်းမဆုံးမဲနဲ့ဘုရားအမြင်နဲ့ဆရာဘုန်းကြီးကြီးပေးတဲ့အမြင်ကိုဩကြားတဲ့စကံတတ္တာအေးတယ်ဆိုတာယနေ့ဆုံးဖြတ်ချက်ချပါမှန်ပါပါဘုရားကြားလာတယ်ဥစ္စာကြီးကနောက်ကလည်းအလွန်ကိုဆိုးခဲ့လာတာပြီဆိုတဲ့ဥစ္စာသိပြီးသားပဲထားပါလေနော်ဒကာဓမ္မတွေတူတူပြောလို့ရှင်ဒကာဓမ္မတွေအယူသေးသွားတဲ့အယူလေးဟာမပုံမဆွေးပဲနဲ့ထားနောက်တစ်ခါသေးပြန်တဲ့ဖြစ်ပြန်လို့အယူမပုံမဆွေးပဲနဲ့ထားအဲ့ဒီအယူဆင်းနိုင်မယ်ဆိုလို့ရှင်ဖြင့်ဝေပုံလားတောင်တော့ရှိမယ်ပါပါတယောက်တည်းအယုတယောက်တည်းအယုပါပါတယောက်တည်းအယုကဘယ်လောက်ရှိမလဲဝေပုံကတောင်ဆိုတာဒကာဓမ္မတွေမှတ်စမ်းတောင်ကလည်းကျယ်လဲကျယ်မြင်လဲမြင်တော့လေးရက်တက်လေးရက်ဆင်းပါပါတက်တဲ့ကဘယ်လောက်တက်ရဆင်းတယ်ပါပါအဲ့တော့မင်းတို့ဘုရားတဆူကြားမှာဘုဘေးနာဘေးသေးဘေးအပေဘေးတွေတွေ့ခဲ့လို့သူများဝိဇ္ဇာထဲမှာလမ်းဆုံးပြီးအသားတွေပုံခဲ့ရတဲ့အယိုးတွေပုံခဲ့ရတဲ့အဖြစ်ဟာဖြင့်ကွာတဲ့ဝေပုံနာတောင်၄ရက်တည်း၄ရက်ဆန်းရှိသလောက်မင်းတို့
ဘုရားတဆူဆူကြမှာတွေ့ကြုံမှာပါလိမ့်မယ်မှန်ပါဗျာဝိဇ္ဇာနဲ့တဏှာမချုပ်ရင်မှန်ပါဗျာ gain ဒကာရမတို့ဝိဇ္ဇာနဲ့တဏှာမချုပ်ရင်ဖြင့်တို့အယိုးတွေပုံလိုက်လို့ရှင်လေးရက်တည်းလေးရက်ဆင်းဖြစ်မှာမှန်ပါဗျာတရားဤအယိုးလို့မှတ်လိုက်စမ်းမှန်ပါဗျာမပြတ်မစည်းပဲနဲ့ဘုရားညာနဲ့စုပြီးဒီကရထားလိုက်မယ်ဆိုရင်ဘယ်နည်းရက်တည်းဘယ်နည်းရက်ဆင်းတယ်ဘယ်နည်းရက်ဤအယိုးပါလိမ့်မယ်ဒီမှာဒကာကျော်ပြန်ဒကာကျော်ဝိဇ္ဇာတဏ္ဍမချုပ်သေးတဲ့ဒကာကျော်ဤအယုမှန်ပါဗျာဒကာကျော်ပြန်ဝိဇ္ဇာတဏ္ဍမချုပ်သေးတဲ့ဒကာသိအယုမှန်ပါဗျာဩဒါဖြင့်ဝိဇ္ဇာတဏ္ဍမချုပ်သေးကာလပတ်လုံးဖြင့်အယုဒီကားလို့ဆင်းဖြင့်ဘုရားကဆုတဆူချာမှာလေးရက်တည်းလေးရက်ဆင်းจิตတို့ဖြစ်ကြရအောင်မယ်မှန်ပါဗျာဘလို့မြတ်ကြောက်เสียကောင်းတယ်ဆိုတာပေါ်ရပါပါဗျာအဲ့တော့ခွင်းတို့ဒကာဓမ္မတွေဘုရားပဲနဲ့သူจิตတို့လွန်ခဲ့ကြော်ခဲ့ကြဗလဲจิตတမ်းဝင်ခဲ့ကြဗလဲလို့ငဲတော့ဘုရားလောင်းဘုရားဘုန်းကခင်ငါသဲမှုနဲ့အမြတ်မှန်ပါဗျာဘလို့မြားခဲ့ခင်ငါသဲမှုနဲ့အမြတ်ဒကာဓမ္မတို့จิตတို့ဒီလွယ်ခဲ့ချော်ခဲ့ကြအဲ့ဒီဘုရားတဆူတဆူကြားပါလေလူတယောက်ဤအယိုးကိုစုပုံပြီးမဆွေးမြေပဲနဲ့ထိုင်ရင်ဘုရားညာနဲ့ဒကာဓမ္မတို့လေးရက်တည်းလေးရက်ဆင်းရှိရမယ်မှန်ပါဗျာဒါဖြင့်ဒကာသစ်တို့ဒကာကျွယ်တို့ဥလဘူးတို့မဆုံးနိုင်တော့ဘူးသေခဲ့ရတာမဆုံးနိုင်ပါဘူးဗျာမဆုံးနိုင်တော့ဘူးသေခဲ့ရတာဆိုတော့ရိပ်မိကြရိပ်မိပါဗျာဩဒါဖြင့်ခွင်းတို့ဒကာဓမ္မတွေဒါလောက်တော့အယိုးတွေများဘယ်သူကလောက်ပါလဲမတော်လို့လက်တယ်ရှာတော့မှဒကာကျော်ရေဝိဇ္ဇာနဲ့တဏှာလာတွေ့တွေ့ရပါဘူးဗျာဒါလောက်တော့အယိုးတွေများလေးရက်ကလေးရက်စဉ်လူတယောက်အယိုးတွေဟာသေလို့ပုံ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 ထားပြီးကာလအယိုးကုန်ကြီးဖြစ်အောင်ဘယ်သူလောက်ပါလဲမလဲလို့လက်တယ်ရှာတော့မှဘုရားကဝိဇ္ဇာနဲ့တဏှာဟိတဏှာပါဗျာရှင်းကြပါပါပါလေဝိညာဉ်နဲ့တဏှာပါဗျာဝိညာဉ်နဲ့တဏှာဆိုတော့တကယ်သိမြန်မြန်ဒီတရားနှစ်ခုတတ်လိုက်ရလို့ရှင်ကျွတ်အယိုးကြီးဘွားရဲ့ဇတ်ဖြင့်သိရပါပြီမှန်ပါဗျာဒီတရားနှစ်ခုတတ်နိုင်ရင်အယိုးကြီးဘွားရဲ့ဇတ်ကိုဖြင့်သိရပါပြီဆိုတာကိုဖြင့်ဝမ်းမြောက်ကြပါတော့မှန်ပါဗျာယနေ့ဒီကားလို့ဆိုလို့ရှိရင်အားလုံးကဓမ္မတွေလည်းပရိသနာကိစ္စနဲ့ကြက်ကြလို့မအားကြလို့ယနေ့မှာပဲစုပြီးဒီကာလတချို့ကလမ်းနိုင်ကြအဲ့တော့ဂရမတို့ဒီနေ့တည်းနဲ့ပဲငါတို့ဒီကားလို့ရှင်ဒီဇတ်ကိုရိုးကြီးပွားရဲ့ဇတ်ကိုဖြင့်ငါတို့သိမ့်မာတော့မယ်မြေကြီးကြီးပွားရဲ့ဇတ်ကိုဖြင့်ငါတို့သိမ့်မာတော့မယ်ဆိုပြီးတရားနာကြပါဘုရားဘုရားကြွယ်ကြောက်เสียအလွန်ကောင်းတယ်သေခေချာကြဒီကားဓမ္မတွေညာနဲ့စဉ်းစားကြည့်တော့မှဩသေးသေးခဲ့ရတယ်အယုတ်တောင်းတဲ့ပုံဆိုတော့ဘယ်တောင်းပါလိမ့်မလို့ဆိုတော့ဝေပုံကတောင်းမှန်ပါဗျာဝေပုံကတောင်းပါဘလို့အမြင်မှာဘလို့မြင်ရေဘလို့ဒုထူတယ်ဆိုတော့၄ရက်တည်း၄ရက်ချင်းမှန်ပါဗျာဆိုတော့တော်တော်ကြီးတဲ့တောင်းပေါ့မှန်ပါဗျာအဲ့ဒါဘုရားတဆူတဆူချားမှာဖြစ်ရတဲ့အယုတ်တဲ့မှန်ပါဗျာသဘောပါကြမှန်ပါဗျာဘုရားတဆူဆူချားမှာဖြစ်ရတဲ့တယောက်အယုတ်ကုန်ဒီ၄ရက်တည်း၄ရက်ချင်းဘလို့တောင်းအယုတ်ကြီးပွားပါမနာပါဘူး။ဘလူလက်ချက်အသေးတော့များလို့အယိုးတော့ပေါ်ရပါလိမ့်မလဲဆိုတာကြက်ခတ်ကြည့်ပါ။ဘုရားပါဘုရား။တဲ့ချိုးတဲ့တရားလား။ဟုတ်ပါဘူး။တရားဓမ္မတွေသာလို့ဖို့သင်ပါလိမ့်မယ်။မနာပါဘူး။သတ်ဖို့သင်နော်။မနာပါဘူး။ဩဝိဇ္ဇာတဏှာကိုဖြင့်တရားဓမ္မတို့ယနေ့သတ်လည်းပြပါလိမ့်မယ်။သတ်လည်းသတ်ကြပါဆိုတာကိုလည်းဘုန်းကြီးကတိုက်တွန်းပါလေ။မနာပါဘူး။ဒါကြောင့်ကောင်းနေမသိလို့ရှိရင်လေจิตတို့ရှေ့ပါဖြစ်မှာတော့ဆိုရှေ့ဘာမှမဖြစ်ဘူးအယိုးတွေတောင်းတဲ့ပုံမှာပဲရှင်းမလားရှင်းပါပြီဗျာဒါမှသတ်လို့ရှိရင်တပည့်တွေရှေ့မြာဘာဖြစ်ဖို့မြင်သေးတုံးလေးလို့ရှင်းဖြင့်တရားဓမ္မတို့ဥပ္ပန္နဝေသေဝေအပယ်လေးပါရောက်တဲ့ပွဲတွေနှွှဲ့ပြီးကာလအယိုးပုံအယိုးကြီးပွားရေးအလုံးမှာတပါဘာမှမမြင်ဘူးလို့ပြောရုံမရှိရှင်းကြပါရှင်းပါပြီအဲဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေပြန်မှန်ခံပြီးကြက်ကြက်တဲတဲ့နဲ့နေရတဲ့ညရတော့ဒီဒုက္ခမကြီးသေးပါဘူးထားမှန်ပါပါဘယ်နဲ့က
ူများပါးတဲ့ငါးပြည့်လို့သူများငါးကြီးပါးတဲ့ငါးလေးကသေးရတဲ့ဘဝတွေဒကာဓမ္မတို့လူတွေမှာစစ်တဲ့သေးရတဲ့ဘဝတွေကဘာပင်လောင်းလို့သေးရတဲ့ဘဝတွေအိုးလို့နာလို့ရိုးရိုးနဲ့သေးရတဲ့ဘဝတွေစုလိုက်လို့ရှင်းပြန်ဘုရားကဆိုသူရမှာလေးရက်တဲ့လေးရက်ချင်းတောင်ကြီးလောက်ရှိမယ်တဲ့မပြတ်မစည်းရင်ဒကာဓမ္မတို့အယိုးကြီးဘဝရင်းများကြီးဘဝရှင်သေးအယောကြီးဘဝရေကိုပြန်စသိမ့်ပါတော့ဒကာဓမ္မတို့အယောကြီးဘဝရေဘယ်လိုလုပ်ပါလဲဟောတာဖြင့်ဒကာဓမ္မတို့လက်သက်ဖမ်းမိဘယ်နဲ့ကြောင့်တပည့်တော်အယောကြီးဘဝရေတလောက်တောင်ကြာခဲ့ပါလိမ့်မလို့ဆိုတော့ဖြင့်ဒကာကျော်ရဲ့ဒကာသစ်တို့လက်သက်ဖမ်းမမိလို့ကြာခဲ့ဟောရဘယ်နဲ့ကြောင့်ကြာခဲ့ပါလိမ့်လက်တယ်ဖမ်းမမိလို့ကြာခဲ့ရပါတယ်ဆိုတာကိုဖြင့်ညင်းနေကြမလို့တော့ပါဘူးဗျာ။ဒိုင်းဒါဖြင့်ဒီဝိဇ္ဇာတဏ္ဏမချုပ်ရင်တပည့်တော်တို့ဘာဖြစ်ဥပါတော့မမေးနဲ့တော့နော်။မှန်ပါဗျာ။ဝိဇ္ဇာတဏ္ဏမချုပ်လို့ရှိရင်တပည့်တော်တို့ဘာဖြစ်မှာတော့လို့တကယ်ကြုံမေးဖို့လိုသေးလား။မှန်ပါဗျာ။လေးရက်တက်လေးရက်ချင်းဆိုတဲ့အယိုးတွေပုံပါပဲ။ဘာမှပြည့်စကြဝဠာမန္တဆိုတာအပူပြောတာသေသေးချာချာဖြစ်မှာက၄ရက်တက်၄ရက်ရှင်အယိုးဘုံဖြစ်ရမှန်ပါဗျာရှင်းမလားရှင်းပါဗျာ၄ရက်တက်၄ရက်ရှင်အယိုးဘုံဖြစ်ပါမှာဟင်းတပည့်တော်ဗျာဒီဘဝသုတေမနေပဲအဝိဇ္ဇာနဲ့တဏှာမသေးခဲ့လို့ရှိရင်ဖြင့်သေတဲ့နည်းကိုလည်းတပည့်တော်အာမထုတ်ခဲ့ဘူးအာမထုတ်ဖြစ်ဘူးဆိုလို့ရှိရင်ဖြင့်တပည့်တော်ဘာဖြစ်မှာတော့လူတန်ပေကန့်ထားတာလေ။အိုးဒါတွေအသာထားကြပါအယိုးကြီးပွားရေးဖြစ်မှာ။မှန်ပါဗျာ။သဘောပါလား။မှန်ပါဗျာ။ဘာကြီးပွားရေးဖြစ်မှာ။အယိုးကြီးပွားရေးမှန်ပါဗျာ။ကဲကြွေရှေ့ကိုခမည်းတော်တဏှာနဲ့မျောတယ်ဒီအသာထားကြမှာညံနဲ့မျောကြပါ။မှန်ပါဗျာ။တရားဓမ္မတွေဘာနဲ့မျောอ่ะ။မှန်ပါဗျာ။တဏှာနဲ့မျောတော့တရားကျိုးတို့ကတရားသစ်တို့ကကုလဘုရားကမေးကြမေးကြတပည့်တော်ဒီဘဝသုတေမနေသေလင်တပည့်တော်အကြောင်းကံဖရားတွေနဲ့တပည့်တော်တော့ဖြင့်တော်တော်နေရာကြပြီဖြစ်နေတို့ခမည်းတော်တဏှာနဲ့မေးလို့ရှိရင်ဖြင့်ညံနဲ့ဖြေပါ။မှန်ပါဗျာ။ဘာကြီးဖြစ်နေနေနောက်ဆုံးဝေးအယိုးကြီးဘဝရင်ဖြစ်ရမှာ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။အယိုးကြီးဘဝရင်ကသေးခြင်းသို့သေးတဲ့အယိုးကြီးပွားရေးဝေဒနာရောက်ပြီသေးကြမှာကြီးကိုဗျာအဲ့ဒါဒီရိုးတွေကဘယ်လိုနဲ့ကြီးပွားလာပါလိမ့်မလို့အယိုးကဘောရိုးပဲလို့ဆင်းရပါလားဟိုးနာခြင်းသို့ကသေခြင်းသို့သေပြီးဖြစ်တဲ့အယိုးတွေရှင်းမလားနာခြင်းသို့ကသေခြင်းသို့သေဖြစ်ရတဲ့အယိုးတွေပဲဆိုတဲ့ဥစ္စာဖြင့်တခါသေးတခါကျွင်းညို့လို့သေးလားလို့ပါဗျာအဲ့ဒါကြောင့်ခင်ဗျားတို့အဝိဇ္ဇာတဏ္ဏကလောက်လိုက်တဲ့အယိုးတွေဆိုတဲ့ဥစ္စာဖြင့်တရားကျွေးသိကြပြီ။သိကြပါပါဘုရား။သဘောပါ။ပါပါဘုရား။ဒါဖြင့်ဟိုးဘုန်းကြီးတို့အင်းနဲ့မင်းလက်ထက်ကမိခဲ့တဲ့တရားဓမ္မတွေမြန်မာလိမ့်မယ်ခွန်ရက်တပနွားရွေးတွေရန်ကုန်ယထာချင်းနဲ့တိုက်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 ပြီးယထာပက်လက်တွဲတွေနဲ့တရားသိရင်တင်ပို့ရတာနဲ့တယ်။နဲ့ပါဘုရား။ဟာဒီနွားရွေးတွေပဲကလာပါလိမ့်မလို့မေးတော့အော်နွားကကလာရင်လက်ချက်ပါပါဘယ်လဲဆိုရပါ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 ဒီမှာလေ၄ရက်လေးရက်ချင်းအယိုးတွေပုံနေတာဟာအဝိဇ္ဇာတဏှာကြီးလက်ချက်ပါပါပါသဘောကျဘယ်လိုလက်ချက်ပါအဝိဇ္ဇာတဏှာကြီးလက်ချက်ပါဩတရားဓမ္မတွေဒီအဝိဇ္ဇာတဏှာကိုခင်ဗျားတို့ကလည်းဖမ်းလည်းမဖမ်းတတ်မိအောင်လည်းမကင်နိုင်တန်ဒီကိုလည်းမရတော့ဘူးဆိုလို့ရှိရင်တပည့်တော်ရှေ့ဘာဖြစ်ရမှာတော့လို့ဘုန်းကြီးတို့ကဓမ္မတွေကမဲလို့ရှင်လေးရက်တည်းလေးရက်ရှင်အယိုးကြီးပွားရေးပဲဖြစ်မှာပဲမှန်ပါဘူးရှင်းမလားရှင်းပါဘူးဒါဖြစ်ကြမပါလိမ့်ဒကာသေးစားတောင်ကြီးကျင်စရာရှိရဲ့မရှိပါဘူးဒကာကျော်ကြီးကျင်ပါဗျာစားမြင်ကျင်စရာတောင်မရှိပါဘူးဒါဖြစ်စမ်းပြရည်ဦးလို့ပြောကံတောင်မကြားချင်ပါဘူးမှန်ပါဘူးသဘောပါကြဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေဒီတိုင်းတော်ဘုဒီတိုင်းစားဒီလိုသားနဲ့သမီးနဲ့ပြောသားနဲ့သမီးနဲ့ပြောတာကတဏှာကိုတဏှာပါဘုရားသားသမီးချင်းတာကအိဋ္ဌာတွေကိုသားသမီးချင်းနေတော့မသိတာကဝိစ္စတဏှာပါဘုရားဩော်ဒါဖြင့်သားသမီးချင်းတာက
ယုံ난ခန္ဓာအိဋ္ဌတရားတွေကိုသာသမိဟူသောအမြင်မြင်နေတာကအဝိဇ္ဇာကြီးစွန့်ရည်တတ္တိမှန်ပါဗျာဒါလေးတွေနဲ့မခွဲနိုင်တာကတဏှာဤတတ္တိမှန်ပါဗျာဒီဝိဇ္ဇာတဏှာရှိနေတဲ့ဒကာဓမ္မတွေဟာတဲ့ဘယ်နည်းနဲ့မှနိဗ္ဗာန်တော့မရောက်နိုင်မှန်ပါဗျာအယူကြည့်ပွားရဲ့ဘက်ပဲပြန်လဲရမှန်ပါဗျာပဲပြန်လဲရအယူကြည့်ပွားရဲ့ဘက်ပဲပြန်လဲရမှန်ပါဗျာဟိုးဒကာကျွေမြန်မြန်သိမ့်ပါတော့နော်အာလုံးတရားဓမ္မတွေဘယ်လိုများစိတ်ကူးရှိကြပါလိမ့်အယုတ်ကြည့်ပွားရေးကိုဖြင့်မြန်မြန်သိမ့်မတော်မယ်ဆိုတဲ့ဥစ္စာဖြင့်သုံးပြချက်ချပါအယုတ်ဆိုတာလေတရားဓမ္မတွေအယုတ်ဆိုတာလေကားလို့ဆိုလို့ရှိရင်ဖြင့်ကြက်ဖြစ်တဲ့ခါမှလူကစားလို့အယုတ်တွေဖြစ်ရနွားဖြစ်တဲ့ကလူကစားရအလူတွေကိုကြားတယ်ဗျာလေစားတယ်အင်းအယုတ်ဖြစ်တယ်ဆိုတော့သက်သက်သာသာလားလို့မေးတယ်မချစ်မဆန့်ခံပြီးဖြစ်ရတဲ့အယုတ်မှန်ပါဗျာဘယ်လိုအယုတ်ပါလဲမချစ်မဆန့်ခံပြီးဖြစ်ရတဲ့အယုတ်တွေဖြစ်နေတော့ဒကာဓမ္မတို့မျက်လုံးလေးတူတူနဲ့မကြည့်ဘဲနဲ့ညာမျက်လုံးတက်ပြီးအရှိကြည့်လိုက်တော့မှဩအသေးစိုးပြရတဲ့အယုတ်တွေပါလားဘယ်လိုဆိုကြအသေးရိုးသေးရတဲ့အယိုးတွေပါလားဆိုတာတက္ကသိတက္ကကျွယ်ပေါ်ပေါ်ပါပါဘုရားဒါဖြင့်ဒီသေးရိုးသေးရတဲ့ယောဂုံ၄ရက်တဲ့၄ရက်ချင်းကိုဩခုနကနွားယိုးတွေယထာယိအစဉ်ခုနှစ်ရက်ကရံကုန်ကိုရတာသကြားချက်ဖို့ကိုရတာနွားကကလာဤလက်ချက်ဖဲဆိုတာသိရတယ်လို့ဒီမှာလည်းဝိဇ္ဇာတဏှာဤလက်ချက်ပဲမှန်ပါဗျာရှင်း냐မှန်ပါဗျာဒီလက်ချက်ပါလေဝိဇ္ဇာတဏှာဤလက်ချက်ပဲဆိုတော့ဒကာဓမ္မတို့အခုပြုံးကြတော့မဲ့ရလိမ့်မနော်မှန်ပါဗျာဝိဇ္ဇာတဏှာမသက်ရင်အခုပြုံးကြတော့ဘာဖြစ်ရမလဲမှန်ပါဗျာတစ်ခါတည်းမဲ့ရမှာလားဒကာဓမ္မတို့အကျိန်များဆိုအဲ့မဲ့ရတာလည်းမျက်ရည်မချုပ်ဘူးဆက်ပါပါအဲ့ဒါယောဂ၄ရက်တည်း၄ရက်ဆင်းဆိုတော့မြေကြီးကဘယ်လောက်တုံးမေးကြည့်တော့သမုဒ္ဒရာ၄ဆင်းမှန်ပါဗျာသေဆိုးတရားလို့မြေကြီးကြားရတာကသမုဒ္ဒရာရဲ့၄ဆင်းနဲ့ညီမျှပါမှန်ပါဗျာဒကာဓမ္မတို့ဘယ်လောက်ကြောက်ကြတာမှန်ပါဗျာအင်းမြေကြီးကဘယ်လောက်တည်းသမုဒ္ဒရာ၄ဆင်းပါဗျာအယောဂပါတဲ့ဗျာအင်းကျွတ်တို့ဤမတူတော့အောင်ကြောက်ကြကောင်းမှာမှန်ပါဗျာဒကာကျော်ဘယ်လိုပါလဲအားလုံးတရားဓမ္မတွေမြတ်တဲ့ရှင်းသားပြီးဒီကာလဇာသိန်းတရားကိုဟောကြံလို့ခင်ဗျားတို့အမြင်နဲ့တော့ဖြင့်မသိပဲဖြစ်ပြီးဒီကာလနေတော့ကုမရတဲ့သာသမီကုမတည်တံရတဲ့ခင်ဗျားကုမတည်တံရတဲ့ခင်ဗျားမဆိုပြီးကိုယ်ဟာလေးနဲ့ကိုတော့ဟုတ်နေတာလေဟုတ်ပါပါဒီကံမသိတဲ့အဝိဇ္ဇာကမိုးမှွန်နေတဏှာကခံလိုက်တာကမပြောပါနဲ့ဒီဝိဇ္ဇာတဏှာကိုပဲခင်ဗျားတို့ကလည်းမိတ်ဆွေရင်းကြကြီးလို့ပြီးဒီကာလအယုတ်တောင်တဲ့ဘုံအောင်မျက်ရည်သမုဒ္ဒရာရေ၄ဆင်းနဲ့အမြတ်ကြအောင်လုပ်မဲ့အဝိဇ္ဇာတဏှာကိုခမားတို့ကလည်းမိတ်ဆွေလုပ်တယ်လုပ်ပါပါဗျာခမားတို့ကဘာလုပ်နေလဲဘောဖြစ်မှဖြစ်ရလေဒကာဓမ္မတို့မှန်ပါဗျာနွားကလည်းနွားကမိတ်ဆွေလုပ်လို့ရှင်ဒီနွားမိုက်လို့ပဲမှန်ပါဗျာဘယ်နဲ့ဆွေကြမှန်ပါဗျာမှန်ပါဗျာမှန်ပါဗျာနွားကလည်းတော့ဒီနွားကသူ့သခင်ကြီးမှပြေဒကာလအဲပုခာသက္ခာနဲ့ဒီနွားကချစ်ခင်နေမယ်ဆိုလို့ရှိရင်ဒီနွားကမိုက်တာတော့ဖြင့်တကားကြွယ်တကားသိရှိသေးရဲ့ရှိပါဘူးခင်ဗျာသဘောကျကြဒီမှာလည်းခင်ဗျားတို့ကလားသာသမီလေးတွေကိုအဝိဇ္ဇာနဲ့မသိတော့မသိတာကအဝိဇ္ဇာယုံနာဓမ္မလည်းဖြစ်တဲ့တွေမသိတာကဘာလဲအဝိဇ္ဇာပါဘုရားမသိလို့ခင်တာကအဲ့ဒီအဝိဇ္ဇာနဲ့တဏှာကိုခွင့်ကြီးတို့တရားဓမ္မတွေကလည်းတဲ့အင်းဒီလိုဖြစ်ရတာတော်တော်သေးရဲ့ဒီတရားနဲ့နေရတာတော်တော်သေးရဲ့ဆိုတော့တရားဓမ္မတို့နွားတက်ကလာကကိုနွားကမိတ်ဆွေဖွဲ့ပြီးကျေးဇူးရင်ချင်းနေတယ်လို့ခင်ဗျားတို့မှာဖြင့်မောင်းမားနေလိုက်တဲ့ဖြစ်ချင်းကမနှဲပါဘူးမနှဲပါဘူးခင်ဗျာတယ်လဲဆိုပါဟုတ်ပါဘူးခင်ဗျာညာနာနဲ့ထောင်ကြည့်စမ်းပါဒကာဓမ္မတို့ဘာနဲ့ထောင်ရမလဲဉာဏ်နဲ့ပါဗျာဉာဏ်နဲ့ထောင်ကြည့်တာခင်ဗျားတို့မသိတာဒီသာသမီလေးတွေရောမိမိခန္ဓာရောယုံ난ဖြစ်ပြမသိတာကဘာပါလိမ့်မသိလို့ကိုယ့်ကိုယ်ရောကိုယ့်သာသမီတွေရောခင်းနေလိုက်တာသာသနာ့ပါဗျာဩခင်ဗျားတို့ဒါပဲကျေးဇူးရင်ခင်းနေသာသနာ့ပါဗျာ
နဲနွားသားကလားကိုနွားကခင်တယ်လို့ဖြစ်နေပြီဘယ်လိုဖြစ်နေပါလိမ့်ဩဒီနွားရမိုက်တာဖြင့်ဘေးကနေကြည်စမ်းတကားစစ်ဒီနွားရမိုက်တာရှိသေးရဲ့ခင်ဗျားတို့ကဝိဇ္ဇာတနာကိုကျေးဇူးတင်ပြီးဒီကလားနေလိုက်တာခင်ဗျားတို့လည်းမိုက်တာရှာလို့ဝိဇ္ဇာဆိုတာမိစ္ဆာညာလို့မှတ်လိုက်စမ်းပါဒီလိုရောင်းရင်ဒီလိုဝယ်ရင်ဂုံကိုဒီလိုထားလို့ရှိရင်ဂုံကိုဒီလိုပြင်းရှင်းပြေးကလာထားလို့ရှိရင်ဖြင့်ဒီလိုမြနိုင်တယ်ဆိုတာမိစ္ဆာညာကအဝိဇ္ဇာပဲသဘောကျမိစ္ဆာညာကအဝိဇ္ဇာမိစ္ဆာညာကအဝိဇ္ဇာဆိုတာဒီသိတော့ပါပြီဒါကလည်းမိစ္ဆာညာတွေရောင်းဝယ်ပဲထုတ်ရပါလိမ့်မတော့မေးတဲ့ခါကြတော့မှကိုယ်ကိုခင်တဲ့တဏှာကိုသာသမိခင်တဲ့တဏှာကြောင့်ဒီညာမိစ္ဆာညာထောက်ရမှန်ပါဗျာရှင်းမလားရှင်းပါဗျာအဲ့ဒါခမည်းတော်ကကျေးဇူးတင်တယ်ဆိုတော့ကျုပ်အကြံဉာဏ်လေးကောင်းလို့ဒီကုံလေးတွေစွန်သွားတာပေါ့မှန်ပါဗျာအမှဝိဇ္ဇာကိုခမည်းတော်ကနွားကကလားကိုခမည်းတော်ကနွားကတခါလေပုက္ခသက္ခံတဲ့ဒီညူလေးစားနေတဲ့အိဗယ်မရောက်ဘူးလားမှန်ပါဗျာတဲ့လေဆိုးတာသူတို့ကအကြံဉာဏ်လေးထုတ်လိုက်တာနဲ့ဒီထည်လေးတွေစွန်သွားတာဗောဗျာတကယ်ကြွယ်လေလဲပြောကြံပြောလိုက်ပြောပါဗျာဒါဘာဉာဏ်မလိုက်လားမိစ္ဆာဉာဏ်အဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာပါဗျာအဲ့ဒါကိုပဲတကယ်ကြွယ်လို့တကယ်သစ်တို့ကဒီလိုလေးပြုပြင်ပေးလိုက်တော့ဒီလိုလေးစားရသေးတာဗောဗျာအမလေးအဝိဇ္ဇာခြေကြီးများတင်နေအဝိဇ္ဇာဘာတင်နေအော်တတ်မဲ့လူကနွားကကပ်ပြန်ပြီအင်းတတ်မဲ့လူတကယ်ကျမနာနဲ့ခမားတို့မှားတာအတော်ကြီးတကယ်ဓမ္မတို့မှားချက်အတော်ပြင်းထန်နေတဲ့မှားချက်ဘယ်နဲ့နေပါလိမ့်အင်မတန်ပြင်းထန်နေတယ်ဆိုတာပေါ်ကြဩဘုန်းကြီးတကယ်ဓမ္မတွေဒီတိုင်းတွေတော့ဖြင့်ဟိုလူကအကြံဉာဏ်ကောင်းတယ်အကြံဉာဏ်ကောင်းတယ်သူရဲ့ဆင်ကဘယ်လိုပြင်ပြီးဒီကရောဘယ်လိုလုပ်လိုက်တဲ့အတွက်ဘယ်နေရာသွားပြီးဘယ်လိုလုပ်လိုက်တဲ့အတွက်သူ့မှာစားရတော့ရှိတာကိုမိစ္ဆာဉာဏ်ဗျမှန်ပါဗျာမိစ္ဆာဉာဏ်အဝိဇ္ဇာလားဝိဇ္ဇာလားအဝိဇ္ဇာပါဗျာဒါနဲ့စားရတော့ရှိတဲ့တဏှာလေးရကလည်းဝမ်းမြောက်ဝမ်းသာဖြစ်မလားဘူးမှန်ပါဗျာအင်းဒါလေးကြောင့်ကျုပ်တော်တော်သေးရဲ့ဒီကြံဉာဏ်လေးကြောင့်တော်တော်သေးရဲ့ဒီဉာဏ်ဉာဏ်လေးကြောင့်ဆိုတာဝိစ္စတော်တော်သေးရဲ့ဆိုတာကတဏှာဒီဒီလုံးလေးနှလုံးဟာကတခါကျော်တော့သုံးခုနှုံးမှုရဲ့လားသုံးခုပါပါဗျာအပ္ပသူ့ကိုယ်ကမငဲအကြံထုတ်ရတယ်လောက်ချင်လုံနေသေးတယ်အဲ့ဒါလေသူကဉာဏ်ထုတ်တာကိုခင်ဗျားတို့ကနောက်ဆုံးမိတ်တနေ့ကျတော့ဟွန်းကံကောင်းတော့လေအင်းပြစ်လိုက်တိုင်းတဲ့အမလေးတွေလိုချင်နေသေးတယ်ကံကံကပြစ်လိုက်တိုင်းတဲ့လို့ဒီလိုများချင်နေသေးတယ်တကားကျွဲ့အပြီးတော့မိစ္ဆာညာနဲ့တဏှာကလုံနေတာကံကောင်းမှာမဟုတ်ဘူးမှန်ပါဗျာရိပ်နေလားဘုရားကလုံနေတာမိစ္ဆာညာကဝိညာဉ်ရှင်းမလားအဲရတဲ့ပစ္စည်းလေးသာရတာမိစ္ဆာညာနဲ့အဝိညာဉ်နဲ့တဏှာကလုံနေတာကိုတကားကျွဲ့လို့နေတိုင်းသူတို့ပဲအဖော်လုပ်တကားတဲ့တို့ကိုဘုရားပါလိမ့်ညာဝိညာဉ်နဲ့တဏှာခေါ်လို့နေနော်ဘုရားနွားသကလားကနွားကကျေးဇူးရင်ခင်းနေတော့ဒီနွားသေးမှသေးပါမလားသေးပါဗျာရှင်းမလားအမလေးရောက်ဆရာကြီးတရားဓမ္မတို့တရားကျွဲ့နွားသကလားကသူ့သူ့ဝတရားတဲ့ကသတ်ပြီးတကလားလောက်အောင်ပါဘူးလောက်အောင်ပါဘူးအဲ့ဒီနွားကမသိချာတဲ့ကကျေးဇူးရင်ခင်မင်းမြက်ကလေးကျွေးလို့ရေကလေးတိုက်တာကိုပဲအင်းငါကျေးဇူးရံကအမှန်ခင်ရှာမင်းရှာတယ်ဆိုပြီးဒီကလားသူနာဒီဒီဒီနဲ့နေတော့တော်ရဲ့ဖမ်းပါရကလားဒီနာတဲ့လယ်လေးယုံပဲလားအင်းခင်ဗျားတို့လည်းခင်ဗျားတို့အိမ်ထဲတဲ့ဝိညာဉ်နဲ့တဏှာကသိပါလိမ့်မယ်စိတ်ချရင်နေပါလားဘယ်နေရာသွားသိမ်းမယ်ခင်ဗျာဒါကြောင့်တချို့ကဓမ္မတွေဘယ်နှများကိုယ့်အိမ်ကိုရသေးတာနဲ့အင်းတခြားမှာသေးတာနဲ့တကယ်ဖြစ်ဘယ်ကများတယ်ကိုယ့်အိမ်ကိုရအော်နောက်ကကလနာမနွားသေးချာတာပဲရင်နေပါလားနွားကကလနာမှာတကယ်ကျဲချက်တို့ခင်ဗျားတို့ဖော်မပြောရင်ဆရာကောင်းသမားကောင်းကဖော်မပြောလို့ရှိရင်ဖြင့်သိကုန်သိမသိပါဘူးဗျာ။ဆရာတော်ကဖော်မပြောရင်မသိပါဘူးဗျာ။အဲနင်းနဲ့မှမသိဘူး။ဒါခင်ဗျားတို့ကသူများတောင်းလိုက်သေး။သူများတောင်းလိုက်သေခြင်းသေကိုယ့်ရင်ကိုယ်ရသေးရပါလိမ့်။မှန်ပါဗျာ။
ဲ့တယ်ဒီများမျက်နှာငယ်လုံးလို့ဖြစ်မှဖြစ်ရတယ်။အမလို့ရတယ်မရောက်စရာသိကောင်းမှလားတကားကျော်ဒီစုမြတောင်းမှုသေးလားတောင်းမှုပါဘုရားဟာတကားကျော်ဘယ်လိုနီနီနာနာနောရကရနာမှာဒီနွားကြီးတွေရပါလို့ဤအနာပါဘုရားအရိယာလေးမရောက်ဘူးလားဘုရားဒါကြောင့်တခြားများသေးရမှာတကားတဲ့လန့်မှုလားအနာပါဘုရားရှင်မရှိမျိုးမရှိတောင်းပါဘုရားတကောင်ကျော်တမျက်နှာနဲ့မတားကံလာမှာမဟုတ်ဘူးအမလေးမသားတော့ဆိုရင်နေသေးတယ်မသားကအတုကဘယ်တော့မှမလာဘူးဘယ်တော့မှမလာတာလာလာပေါ်ရတဲ့ပူပန်နေသေးတယ်ဆိုရဲလေယူပါနေသေးတယ်ဆိုလိုက်မဆိုလိုက်ရှင်းမလားဒါဖြင့်ဒကာရရဒကာကျွဲတို့အိမ်မှာရောင်းဝယ်လုပ်နေတာဒီမိစ္ဆာညာလေးများကိုပါသေးလားရတဲ့ကတဏ္ဍာနဲ့ကပစ္စည်းလေးပါရသေးဒါဖြင့်ဒီလိုနှစ်ယောက်ကလည်းအယိုး၄ရက်တင်၄ရက်ဆက်၄ရက်ပြက်အောင်တခါတည်းတောင်ကြီးဖြစ်အောင်လုံနိုင်တဲ့စွန့်ရည်တတ္တရာဝိဇ္ဇံတတ္တာရိမ့်မိပြီဘယ်လိုပါလဲညာဘယ်လိုပြောင်းလုံနိုင်တဲ့တည်း၄ရက်တည်း၄ရက်ဆက်အယိုးပေါ်အောင်ပတ်နိုင်တဘောပါအဲဒါကိုပြန်လိုက်ကြကြောကအကြံဉာဏ်လေးထုတ်လိုက်တော့ဒီဒုက္ခလူတွေပုံမှာတော့တွားလုံးထုတ်လိုက်တယ်ဟုတ်ပါဘူးဗျာသမဝိဇ္ဇာလေးကကိုယ်တဏ္ဏမှာထောက်မြောက်လာတော့သမဝိဇ္ဇာလေးထောက်မြောက်လာတော့တခါတည်းမင်းတို့လိုဖြင့်ဒီကောင်ကစွန့်မှာမဟုတ်ဘူးအမလို့ဖြစ်မှာဖြစ်ရလေဒကာဓမ္မတို့မင်းတို့လည်းဒီကောင်မစွန့်လို့ဒီငွေပဲလာရမလဲကွာအစရှိနေဝိဇ္ဇာနဲ့တဏှာကိုပင်နေတခါတည်းမိတ်ဆွေကောင်းမှတ်ပြီတော့တခါတော့ကြတော့ခင်ဗျားတို့ဘုရားတို့စုကူတလုံးတော့အကြံကောင်းတစ်ချက်ဆိုတာပေါ်လားပေါ်ပါဘူးပေါ်လားဟုတ်လားပေါ်ပါဘူးအေးဒါကြောင့်တခါကျွေမသိတာအဆိုးဝါးဆုံးမှန်ပါဘူးဗျာတမ္မာကအဝိဇ္ဇာတဏှာမှန်ပါဘူးဗျာသူ့နာကမခွာခြင်းတာကကျတော့အသက်ခံလို့တဲ့ကုသိုလ်ဆယ်မိုက်ပါပါပါ။ပေါ်ရ။ပါပါ။ဘုရားရှင်မိုက်ကလည်းဒီနာခွာခြင်းရလား။ပါပါပါ။ဘယ်မဲ့ကြောင့်မခွာခြင်းတာတုံးဆိုတော့တရားဓမ္မတို့သေဘောဝင်ရတာဝိဝေဝင်ခြင်းဘူး။နိနိဒါနကပြီးဝင်ခြင်းလို့သူတို့ခေါ်ရောက်ထားရတယ်ဆိုတာကိုပေါ်ကလား။ပါပါပါ။ဒါင်းဒါပြန်ဒီလောက်တောင်မဲ့ဆိုးရတယ်ဆိုတာလောကကြီးမှာဘယ်သူဆိုးပါလဲဆိုညာတော့လေတရားသိလေးရက်တဲ့လေးရက်ချင်းဖြစ်အောင်အယုတ်ပေါ်ဘယ်သူမှမကနိုင်ဘူးမကနိုင်ပါဘူးဘယ်သူကလူမိုက်ကြီးပဲဟေးအင်မတန်မိုက်တဲ့ပုဂ္ဂိုလ်အနာမကနဲ့ဆုံးတော့လေးရက်တဲ့လေးရက်ချင်းအယုတ်တွေစိနေအောင်ပုံအောင်ပတ်နိုင်တဲ့စွမ်းရည်တတ်တဲ့လူမိုက်မရှိပါဘူးမရှိပါဘူးဗျာအဝိဇ္ဇာနဲ့တဏ္ဍာမိုက်ချက်လူသားယောက်ျားနှစ်ယောက်ကတော့ဖြစ်ရင်ဒကာဓမ္မတို့လေးရက်တဲ့လေးရက်ချင်းဖယားတစုရတယ်ပပြမကွာဆိုတဲ့ဥစ္စာသိသိချာချာပါဘူးဘလောက်ကြောက်ရှာကောင်းတိုင်းဒါဖြင့်ဒကာရမတို့ဒီမိတ်ဆွေဒီဟာကိုရန်သူလားမိတ်ဆွေလားဆိုတော့ယနေ့အကဲခတ်စမ်းရန်သူလဲမှလဲဒကာရမတို့အခုအတော်မဲ့ကြောက်ရှာကောင်းသလားတဲ့သူတို့ကြောက်ရှာကောင်းမလားအတော်မဲ့ဟိုက်ဒရိုဂျင်ဟုတ်လားဒါကြောက်ရမလို့ပါဘာတခါကနေနှခါသေးအောင်တော့သူတို့ကဘယ်နှခါသေးအောင်တန်းဒါဖြင့်ဦးလာကူရေလက်သက်တွေ့တွေ့ပါဘူးဗျာကျွတ်တော့ဘဝမဲ့ဆိုတန်တရားသေးဘွဲကြီးဝင်ပြီးအယိုးကုံအောင်လုပ်နိုင်တာဗျံဝိဇ္ဇာနဲ့တခါပဲမှန်ပါဗျာရှင်းမလားမှန်ပါဗျာဘယ်လိုလုပ်ကြမဲ့တာဖြင့်တရားလေးမနာတရားဓမ္မတို့အကြီးစားရန်သူဖြင့်ယနေ့ဖမ်းပေးပါပြီ။တွေ့ကြပါလား။ဟာတွေ့။ဒါဖြင့်ခန္ဓာဤဒုက္ခကိစ္စမသိတာကအဝိဇ္ဇာ။ဒုက္ခကိစ္စမသိလို့ရမ်းခင်နေတာကတဏှာ။ခန္ဓာကိုဒုက္ခကိစ္စလို့မသိတာကအဝိဇ္ဇာ။မသိလို့ရမ်းခင်တာကတဏှာ။အဲခန္ဓာဒုက္ခကိစ္စမသိမသိတော့ရမ်းခင်ရမ်းခင်တော့နေနောက်ဘဝရမ်းဆူတောင်းရမ်းဆူတောင်းတော့သေတယ်ပေါ့မှန်ပါပါဘုရားရှင်းမလားမှန်ပါပါအခုဘဝလဲသေတယ်ကြီးရှိရင်နဲ့နောက်ဘဝသေတယ်လေးဆူတောင်းတာလဲအဝိဇ္ဇာနဲ့တဏှာပဲမှန်ပါပါမသိလို့ဆူတောင်းဘူးဗျာမသိလို့ဆူတောင်းတော့ဘာရဲရပါလိမ့်အသေးသေးရအဲ့ဒီအသေးသေးကိုလည်းမသိရတော့နောက်ခါဆူတောင်းပြန်တော့အသေးသေးပါဗျာဒါပြန်အဝိဇ္ဇာတဏှာလက်ချက်ကြီးပဲမှန်ပါပါပေါ်ရပေါ်ပါပါဓမ္မတော့ဘုရုလက်ချက်ပါဟုတ်ပါပါ
ေးသေးချာချာညံနန်းနဲ့ထောင်မှာဒကာရမတို့တသက်မှာတခါကြားရတဲ့တရားမျိုးလောက်ပဲအရေးကြီးတယ်မှန်ပါဗျာဒကာကျော်အရေးကြီးဘူးလားအရေးကြီးပါဗျာခင်ဗျားတို့ကတော့ခင်ဗျားတို့သိတာကတော့ဘာသိတော့ဩယံမျိုးငါးပြားမှမတွေ့ပြရရင်လေဒါလောက်ပဲသိဒါလောက်ပါဗျာယံမျိုးငါးပါးပြန်မတွေ့ပြရရင်လေဗျာဒါပြန်တပြည့်တော့အရေးကြီးဆုံးဆူတောင်းတာပဲမှန်ပါဗျာအင်းဝိဇ္ဇာလက္ခဏာလူသားယောက်ျားကြီးလို့သူနဲ့ကင်းရပါလေရှင်းရပါလေပါရလားမှန်ပါဗျာအင်းဒါဖြင့်ရွယ်တဲ့လူကကြောက်တယ်သတ်တယ်လူကြောက်ဘူးမကြောက်ပါဘူးဗျာဒါနဲ့ရွယ်တဲ့လူကကြောက်ပါဘူးဗျာတကယ်ကောက်မဲ့လူမကြောက်ပါဘူးဗျာဘယ်နဲ့ကြောက်မကြောက်ကြုံလို့ဒကာကျော်ဒကာသစ်တို့မေးလို့ရှင်မသိလို့မှန်ပါဗျာမသိလို့မကြောက်မှန်ပါဗျာရှင်းလားဒါဖြင့်ယနေ့ဖြင့်ဒကာဓမ္မတို့တော်တော်ရှင်းပါပြီတဲ့ဘုဒ္ဓသံဃာရမယ်ဒါဖြင့်အဝိဇ္ဇာနဲ့တဏှာသက်လို့ရှင်းပြင်ကျွတ်တို့ဘုဘေကိစ္စလည်းပြီးပြီနာဘေကိစ္စပြီးပါပြီဘေကိစ္စပြီးပါပြီအပေရောက်တဲ့ဘေကိစ္စပြီးပါပြီဩဒါဖြင့်ကျွတ်တို့ကိုတတ်တဲ့ယံသူကိုကျွတ်တို့ညံကောင်းတဲ့ဝိပဿနာဉာဏ်မဉာဏ်နဲ့တခါကျွေမသက်သေးကာလပတ်လုံးဖြင့်သူကအကျဉ်းသတ်နေမှာပဲမှန်ပါဗျာကိုကမသက်ရင်သူကမသက်ပါဘူးဗျာပေါ်ကြဒါဖြင့်တခါဓမ္မတို့ဘာရေးကြည့်သလုံးလို့မေးတော့ကိုကတတ်ဖို့ရေးကြည့်မှန်ပါဗျာဘာရေးကြည့်ကိုကတတ်ဖို့ရေးကြည့်ပါဗျာကိုကတတ်ဖို့ဆိုတော့လည်းခင်ဗျားတို့ကလည်းသိကုန်မသိဘူးမသိပါဘူးဗျာကြည့်ရခုနကပြောခဲ့တပည့်တော်ဖြင့်ဗျာတခါသက်ကလည်းရှောက်ယံမြင်ငါကအကြောက်ဆုံးမှန်ပါဘူးဟင်ဝိလာဒနာကြောက်အောင်မသူကဘာကြောက်ယံမြင်ငါပါပါရေးတဲ့ပဲရေးတက်ချင်မှတက်တာဘာကြောက်เสียရှိမှန်ပါဘူးမင်းနဲ့ဗျာမင်းမရှိတဲ့နေရာသွားနေရသည်မှန်ပါဘူးဟုတ်သူတဲ့ဟုတ်သူမရှိတဲ့နေရာသွားနေရတာမှန်ပါဘူးမရှိမနေတော့သူတဲ့သူချစ်အောင်ကောင်းချစ်ပါသေးတယ်မှန်ပါဘူးတပည့်ကြအဲ့ဒါကြီးကတကယ်ကတ်တာလားတဲ့ခင်ဗျားတို့သေးသေးချာချာစဉ်းစားကြည့်ရအဲ့ဒါကတကယ်ကြောက်เสียကောင်းတာလားဝိညာဉ်နဲ့တဏှာကြောင့်အယုတ်တောင်နဲ့ပုံရတာလားဝိညာဉ်နဲ့တဏှာကြောင့်အယုတ်တောင်ပုံရတာလားတခါကျွတ်ပေါ်ပြီဗျာပါပါဗျာကြောက်စရာကောင်းဘူးဝိညာဉ်နဲ့တဏှာကြောင့်ဒါဖြင့်ဒီလိုလုံးကြတာမှန်ပါဘူးယန္တမင်းငါးပါးတော့မကြောက်ပါဘူးဝိညာဉ်တဏှာပူကြောက်ပါလေဆိုတာစိတ်တောင်းလိုက်ပါဦးမှန်ပါဗျာတခါဓမ္မတို့ဘာပူကြောက်ပါဝိညာဉ်နဲ့တဏှာကြောက်ပါဘူးဝိညာဉ်တဏှာဖြင့်မြန်မြန်ကြီးချုပ်တဲ့ဤသိမ့်တဲ့ဤကိုတပည့်ရေသူသက်ရောက်ကြအစ်စ်ဖြစ်နေလို့တပည့်ရေအဲ့ဒီနည်းကိုသေးသေးမြန်မြန်ပေးပြီးကြလားတပည့်ရေတို့ဘုဘဲနာဘဲသေးဘဲအပေဘဲတွေမှလွတ်ရအောင်ဒီနှစ်ခုဖြင့်အရေးကြီးတတ်တဲ့နည်းပေးပါဆိုတာကခင်ဗျားတို့ရှောက်ဖို့အရေးကြီးပါပါဘုရားဒါပြန်ဘာမှအရေးမကြီးတော့ပါပါဘုရားဒကာရမတို့စီးပွားရှိတယ်စီးပွားပေးလိုက်ဘုန်းကြီးကသိန်းတရာတော့ပေးလိုက်ဟုတ်ဒီသိမ့်တရားလောက်ပဲသိမ့်တရားပဲပဲမယ်လေသိဦးမှာသိပါပါဟုတ်လားနေရာပဲလေသိပါပါနတ်ပြည်တင်ပဲလိုက်လေသိပါပါမြမပြည်ပို့ပဲလိုက်သိပါပါကဲအယုတ်ကြီးပွားရေးပဲပြန်လိုက်ဘာသုံးကြတယ်ငါကျောသိပါပါဘာမှသုံးကြဘူးဆိုတော့ပေါ်ကြဒါဖြင့်ဘုရားတရားဓမ္မတွေခင်ဗျားတို့ရွှေတောင်လည်းမပေါက်ချင်ပါနဲ့ရွှေတောင်ပေါက်ရင်ရွှေတောင်ပြည့်သေးဦးရွှေတော်ကောက်ရင်ရွှေတော်ကောက်ခင်းတဲ့အခါကျတော့ရွှေတော်အောက်မှာပြိတ္တာသွားဖြစ်တယ်မှန်ပါဗျာမဖြစ်ပဲဘူးလားဖြစ်ပါဗျာ။ကောင်းပြီဒါဖြင့်ဓမ္မတို့ခင်ဗျားတို့အရေးကြီးအလိုရှိတဲ့ဥစ္စာဖြင့်ကိုယ့်အသက်သတ်မဲ့ရန်သူနှစ်ယောက်ကိုကိုယ်သတ်နိုင်တဲ့နည်းကိုပေးဖို့ရာအရေးကြီးဆုံးအချက်အလိုချင်ဆုံးအချက်မှတ်ကြပါမှန်ပါဗျာ။ပေါ်ရလားဘာလိုချင်ဆုံးအချက်ပါလိမ့်ဝိဇာတနာကတဲ့ဤကိုလိုခြင်းဆုံးချက်လို့မှတ်လိုက်ဝိဇာတနာကတဲ့ဤကိုလိုခြင်းဆုံးချက်ပါဗျာ gain ဒါဖြင့်ဒကာဓမ္မတို့ဝိဇာနဲ့တနာတတ်ကြပါလို့နော်ဘုန်းကြီးကဘုရားသခင်ကိုရမကြီးပြောတဲ့စကားလေးပြန်မှတ်လိုက်သမုဒ္ဒရာရေခန်းချောက်ဆရာမြင်တယ်အဝိဇာတနာမသေးတဲ့ပုဂ္ဂိုလ်မှာအယုတ်တောင်နဲ့ပုံနဲ့စမသိနိုင်ဘူးမြတ်မို့တောင်ကြီးပျောက်เสียမြင်တဲ့အဝိဇ္ဇာတဏမသေးတဲ့ပုဂ္ဂိုလ်မှာဝိဇ္ဇံအယုတ်တောင်ပျောက်ဖို့မမြင်ဘူးပြန်ပါဗျာရှင်းမလားမသိလေကောင်ရှိတဲ့မာရီမြေကြီးကပျောက်เสียပြက်เสียကဘာပြက်တော့ပျောက်သေးတယ်မှန်ပါဗျာအ
ဝိဇာတနာမချုပ်တဲ့ပုဂ္ဂိုလ်မှာယုတ်တောင်းတဲ့ပုံနဲ့ဇမသိနိုင်ဘူးလေ။မှန်ပါပါဘုရား။ဘယ်တော့ကြောက်ရွံ့ကောင်းမှာ။မှန်ပါပါဘုရား။ရှင်းညားလား။မှန်ပါပါ။ဒါဖြင့်ဒကာကျော်ဘာရေးစီလို့ရှိတော့နောက်ကဒကာရမတွေဘာရေးသေးလို့ရှိပါလိမ့်။ဝိဇာတနာကိုသတ်ဖို့အရေးကြီး။ရှင်းပြီနော်။အဲ့ဒါဘယ်တော့ကလာမှာလဲချစ်တို့ကအဝိဇ္ဇာတနာပတ်တယ်လို့ဒကာသက်တို့ကလည်းမယုံမိဘူးဟုတ်လားတရားမင်းကမှလည်းတေကလို့သိရှာတာဟိဒါသာပြောလိုက်ဘာပြောကြပါလဲအဝိဇ္ဇာတနာသတ်တယ်လို့လာရလားရှင်းသေးတော့ယန္တမင်းငါးပါးကခန္ဓာပေါ်ရယယန္တမင်းငါးပါးမသတ်လဲဒီသိရမှာသိရပါဘူးဒါဖြင့်သိတယ်ဘယ်သူလောက်လိုက်တယ်တော့ဝိဇ္ဇာတနာပေါ်လာဒါဖြင့်ယံငင်းငါးပါးကခမားတို့အလကားကြောက်တကယ်ကြောက်စရာကောင်းတာကသေတယ်လို့တဲ့အဝိဇ္ဇာနဲ့တဏှာကြောက်ပါမှန်ပါဘုရားဘာကြောက်အောင်မလဲဘာလုပ်လို့ပါလဲသေတယ်လို့လိုက်တော့သေဟဲ့ဆိုတဲ့အိဗယ်ပါတယ်မှန်ပါဘုရားဘာဟုလားမှန်ပါဒါဖြင့်ဒကာရမတို့နိုင်ရယ်နေလာတော့အဝိဇ္ဇာတဏှာတဏှိနေသိပြကြသူမှန်ပါဝိဇ္ဇာနဲ့တဏှာသဏ္ဍိနေတိယအလုတ်ဝင်ဝင်မှတ်ရမယ်မှန်ပါဗျာဘာပဲလို့မှတ်ပါလဲအလုတ်ဝင်ဝင်ရမယ်လို့ဆိုတော့ဩတပည့်တော်တို့ဗျာကိုယ်အိမ်ကကုမ္ပဏီကမ္မထမ်းကျောင်းလေးဆောက်ပြီးဒီကာလတပည့်တော်အဲ့ဒီနေရာပဲကျောင်းကမလာနိုင်ဒီလိုအလုတ်ဝင်ဝင်ရမှာလားဒီလိုမဟုတ်ပါဘူးမှန်ပါဗျာခန္ဓာရဲ့ညံသွန်းတာအလုတ်ဝင်ဝင်တာပဲမှန်ပါဗျာဒကာရမတို့ဘာလဲလွယ်ပြီတကားကျော်ပေါ်လာပေါ်လာပါဘူးခန္ဓာနဲ့ညံသွန်းနိုင်လို့ရှိရင်ဖြင့်လုတ်ဝင်ဝင်တာစစ်ပါပဲဆိုတာသိကြကြသိကြပါဘူး gain ဒါဖြင့်တရားဓမ္မတို့ခန္ဓာနဲ့ညံသွင်းကြလို့အဝိဇ္ဇာနဲ့ကနာသိခြင်းဘာလို့ရမလဲဩခန္ဓာနဲ့ညံနဲ့တက်ပေးရနော်ခန္ဓာနဲ့ညံသွင်းပေးရတို့တော့ဒီဥစ္စာကလျာဏမိတ်တဲ့ဆိုရယ်ဆရာကောင်းသမားကောင်းနဲ့မတွေ့လို့ရှိရင်လေခန္ဓာလေးကိုညံသွန်းလိုက်ညာတော့လေတရားဓမ္မတို့ကမ္မတက္ကညံလောက်သွန်းလိုက်မရဘူးမှန်ပါဗျာဒါသဘောမှန်ပါဗျာတရားကျော်ကပြောတာသဘောမှန်ပါဗျာကမ္မတက္ကညံလောက်နဲ့ခန္ဓာလေးသွန်းလိုက်မရဘူးမှန်ပါဗျာကမ္မတက္ကညံနဲ့ခန္ဓာလေးသွန်းတာလေးနည်းနည်းလေးနားထောင်ကြည့်ပါဦးမှန်ပါဗျာဩဒီဘုရားမှာကိုလှလန်းလာတော့ဝါလောကရဲ့ပစ္စည်းလေးပေါ်တယ်ကိုယ်ခန္ဓာကိုကိုညာနဲ့သွန်းလိုက်အင်းဒီဥစ္စာလေးဒီကားလေးကိုကောင်းတာလို့ကောင်းကျိုးပေးခဲ့တာဒီဟာလေးဟောင်းလေးကုန်သွားရင်ရှေ့အသက်မရရင်ခက်ချီသေးရဲ့လူအောင်မှပဲတောင်းမှပေးအောင်မှပဲဒီခန္ဓာမျိုးဒီရဲ့ကောင်းတဲ့ခန္ဓာကြီးရအောင်ဆိုတဲ့အဲ့ဒီကမ္မတက္ကညာကွင်းလို့ရှိရင်လေရုပ်ပုံမှပဲရင်းမြော်လားဘလောက်နဲ့လည်းမရသေးဘူးကမ္မတက္ကညာကွင်းရင်လည်းမရပါဘူးတော်တော်အရေးကြီးတဲ့စကားလို့မှတ်ပါဒကာကျွဲနာကြီးကြီးနဲ့ထောင်မရဘူးကမ္မတက္ကဋ္ဌညာလောက်ခန္ဓာရဲ့ကွင်းနဲ့ဖြင့်အရေးကြီးပွားရေးမရှိသေးဘူးဘယ်လိုပါရင်ဒကာသိကမ္မတက္ကဋ္ဌညာဆိုတာဒီဘဝကိုချမ်းသာကြမှာပဲနေတယ်နောက်ဘဝလေးတဲ့ကြမှာချမ်းသာတဲ့ခန္ဓာမျိုးရကြတယ်ဆိုတော့ဒီရိုးကဟိုရိုးဆင့်ပါမဆင့်ပေဘူးလားအဲ့ဒီညာလောက်နဲ့လဲတရားဓမ္မတော့အယုတ်ကြီးပွားရေးဇာမသိသေးဘူးသိပါဘူးပါဘောကြပေါ်ပါဘူးဒါပြန်ဘယ်ညာကွင်းရမှာပါလိမ့်မလို့ဆိုတာပေါ်လာပေါ်ပါဘူးခင်ဗျာအပြောမလွယ်ဘူးတော့မလွယ်ဘူးမလွယ်ဘူးခင်ဗျားတို့သိတဲ့ညာကကမ္မတက္ကဋ္ဌညာလေးလောက်နဲ့နေကြတာမှန်ပါဘူးခင်ဗျာ gain ဒါဖြင့်ဒီညာကိုအသာချိတ်တာမှန်ပါဘူးတရားဓမ္မအယုတ်ကြီးပွားရေးဇာတကယ်သိရင်လို့ရှင်းဖြင့်သစ္စာအနုလောမိကညာကွင်းပါပါဘုရားပေါ်ပြီပေါ်ပါဘုရားဘယ်ညာကွင်းရသိပါဘုရားညာကွင်းပါဒီတလုံးနဲ့ဟောပါဗာဓမ္မတို့ဒီတလုံးနဲ့ဟောတို့ဒီနေ့ဓမ္မလာပြီဒီကာလတရားနာဝေကြီးကလာကြဘာများတို့ပါဘူးဩသစ္စာနိလောမိကညာခန္ဓာရဲ့ကွင်းဆိုတာလေတလုံးပိုင်ကြိုက်ပြီပါဘုရားရှင်းမလားဘယ်ညာယူရမှာသစ္စာဘုရားအဲသစ္စာနိလောမိကညာနဲ့ညာကိုခန္ဓာရဲ့ကွင်းလိုက်ပါပင်ညာကိုပဲထက်သွင်းရမယ်သေသေးချာချာမှတ်ပါဒီတလုံးဟာဓမ္မတို့
သစ္စာအနိရောမိကညာနဲ့ခန္ဓာရဲ့သွန်းပါမှန်ပါဗျာသစ္စာအနိရောမိကညာကိုခန္ဓာရဲ့သွန်းပါမမေ့ကြဘူးလားပြောကြစမ်းမအောင်ပါနဲ့သစ္စာအနိရောမိကညာနဲ့ခန္ဓာရဲ့သွန်းပါမှန်ပါဗျာဩဒါဖြင့်အဲ့ဒီခန္ဓာရဲ့သစ္စာအနိရောမိကညာသွန်းလိုက်လို့ရှင်းဖြင့်အဝိဇ္ဇာကဝိဇ္ဇာဖြစ်တယ်မှန်ပါဗျာတဏှာကအလိုလိုသိအဝိဇ္ဇာကဝိဇ္ဇာပါဗျာတဏှာကအလိုလိုသိပါဟာလည်းအဝိဇ္ဇာတဏှာချုပ်တယ်မှန်ပါဗျာသစ္စာအနိရောမိကညာသွန်းနိုင်လို့ရှင်လူသားသမားနှစ်ယောက်သိပြီမှန်ပါဗျာအယောကြီးဘွားရေလောက်တဲ့လူနှစ်ယောက်ဖြင့်တို့ကအနိုင်ယူပြီမှန်ပါဗျာကဲဒကာပြောဘယ်လောက်အရေးကြီးလဲမှန်ပါဗျာအမတန်အရေးကြီးပါလေဆိုတာဒကာဓမ္မတွေသိတဲ့အတိုင်းပါပဲပေါ်တော့ပါပြီတိုင်းဒါဖြင့်ဒကာဓမ္မတို့ကိုညာဘယ်ထဲလဲရမလဲဘယ်ညာနဲ့လဲရကမ္မဒနာညာနဲ့သွားမလဲမရသေးဘူးကဲကမ္မဒေတာညာနဲ့သွားမလဲဗန္နဲ့ဒကာကျွဲညာတွေကများလို့ပြောရပါလေညာတွေကများလို့ဘယ်ညာနဲ့ဘယ်ထဲလဲရဩဒါဖြင့်ဒကာသိဟောဒီတလုံးဟာသာသနာတွင်တရားမှတ်လိုက်ချင်ဒီတလုံးဟာသာသနာတွင်တရားလို့တခါတစ်ထိတ်တမုံနှက်တယ်လို့ပတ်ထိုက်စမ်းဒီတလုံးရလို့ရှင်ခမည်းတော်သူသာသမားနှစ်ယောက်ပါခမည်းတော်သတ်เสียမရှိဘူးခမည်းတော်ကသတ်ပလိုက်တဲ့အတွက်ကျွတ်တော်မှာအယိုးသိမ့်တဲ့ကိစ္စပြီးသွားပါဘုရားအယိုးတောင်းတဲ့ပုံတဲ့ကိစ္စဇတ်သိမ့်မှာပါဘုရားဒါပြန်အယိုးသိမ့်တယ်ဆိုတော့ခန္ဓာသိမ့်ပါဘုရားခန္ဓာသိမ့်တာဒီနိဗ္ဗာန်ပဲသဘောကျခန္ဓာသိမ့်တာဒီနိဗ္ဗာန်ပါကဲဒါဖြင့်ညံပဲဘယ်ညံကဘယ်ထဲလဲရမယ်ကဲနေရကြနေရကြဒကာဓမ္မတို့ဒီတလုံးလေးဒီတရားတော်မှာလူတွေလည်းအမှန်အမှန်များပါတယ်ဩဘယ်နေရာမှာငါတို့ဒီကားလို့ဆိုရင်ဖြင့်အသေးစအိုအိုစအနာစအသေးစကိုဘယ်ကနေသိရမှာတုံးဆိုတာမသိဘဲနဲ့မှာဆိုတဲ့အတွက်ယခုပြန်သိသွားတယ်သစ္စာအနိရောမိကညာနဲ့ခန္ဓာသွန်းလိုက်ရင်ပြီးရောမှန်ပါဗျာသစ္စာအနိရောမိကညာနဲ့ခန္ဓာသွန်းလိုက်ရင်ပြီးပါဗျာတလုံးနဲ့ပြီးမှန်ပါဗျာဒါလည်းဘုဒ္ဓံမာလာတရားဓမ္မတို့မှန်ပါဗျာအဲခုနိုင်ဒီကားလို့ဆိုရင်တရားဓမ္မတို့အမှန်တမ်းများတော့ပြီမှန်ပါဗျာအခုဘယ်နှလုံးရတလုံးရပါဘယ်ဘယ်တော့ပဲဘယ်အတွင်းရသစ္စာနဲ့လျော်တဲ့ညာကိုခန္ဓာရဲ့သွန်းလိုက်သစ္စာနဲ့လျော်တဲ့ဉာဏ်ကိုခန္ဓာနဲ့သွန်းလိုက်တဲ့အခါကျတော့သစ္စာနဲ့လျော်တဲ့ဉာဏ်ကဝိစ္စာအဝိစ္စာချုပ်သွားပြီခန္ဓာသွန်းလိုက်တဲ့အခါကျတော့ခန္ဓာထဲမှာကဖြစ်ပျက်တွေတွေ့ဖြစ်ပြီးပြက်တာတွေတွေ့တော့လူကျင်သေးရဲ့ဒါဖြင့်လူကျင်တဲ့တဏှာဘယ်နဲ့နေဒါဖြင့်သစ္စာနောမိကဉာဏ်တစ်လုံးရလိုက်တာနဲ့အဝိစ္စာကဝိစ္စာဖြစ်ပြီးတဏှာကအလိုလိုသိအယုတ်တောင်လည်းပေါ်အောင်တတ်နိုင်တဲ့တရားနှစ်ခုကျွတ်တော့အနိုင်ယူလို့ဒကာဓမ္မတို့ကိစ္စပြီးပါဘုရားသိဖို့တမလာဒကာကျွေးနောက်ကဒကာဓမ္မတွေလာကျုံနိုင်ကြရဲ့ဒါဖြင့်ဒကာဓမ္မတို့ခန္ဓာရဲ့သစ္စာဉာဏ်မိကညာသွင်းကြပါစို့သိအရေးကြီးလာပြီနော်ဒကာဓမ္မတွေကူနောက်ပြောမယ်စကားဟာအလွန်ရေးကြီးလာမှန်ပါဗျာသေးသေးချာချာလည်းကြည့်ပြီသေးသေးချာချာလည်းနှတ်ထောင်ပါမှန်ပါဗျာခန္ဓာရဲ့ဘာသွင်းရမှာသေးသေးချာချာမှတ်ပါအိမ်ကြတာခင်ဗျားတို့တို့ဒီတို့တတ်တဲ့ယန္တူကိုတို့ကပြန်တတ်ချင်လို့ရှိရင်ဖြင့်ဘာလို့ရမှာလဲတော့ဟာဒကာသိသိပြောတဲ့တရားမှန်ပါဗျာသိပြောတဲ့တရားပါဒကာကျွေးရဘူးလားဘုရားနောက်ကဒကာဓမ္မတွေဘယ်လိုများအောင်မကြဩသိပြောတဲ့တရားဆိုတာဒါရပြီလို့ရှိရင်သိချင်းသိအယူကြည့်ပွားရင်းမရှိတော့ပဲသူများတို့ကဓမ္မဝိညာဉ်ချုပ်ရတဲ့ကိစ္စရှိသေးရဲ့အပယ်လေးကရောက်ရမယ့်ကိစ္စတွေသူတို့ကသူတို့ကိုနေတာဗျအဝိဇ္ဇာတဲ့တဏှာကအယူတောင်းတဲ့ပုံအောင်ပို့တာလည်းသူတို့ပဲအပယ်လေးကပို့လိုက်တာလည်းသဘောကျနည်းနည်းလေးရှင်းပြပါမယ်တဲ့တဏှာကပို့တော့ဒကာဓမ္မလေးตาရဲ့ဒီဘက်က
ဒါကသားလေးထားပါဘုရားသားလေးကိုခင်လိုက်တာကတဏှာလေးသာလေးမြန်မြန်ကြည့်တဲ့အခါကျခင်မှုရေးမလာဘူးလားအင်းခင်ဗျားကခေါ်ရတဏှာပြည့်စရာဥပါဒနာဥပါဒနာပြည့်စရာဟောကံဖြစ်ပြီနော်ကဲကမ္မဘဝပြည့်စရာဆိုတော့အပယ်၄ပါးဇာတိတတဏှာဘုရားတရားဓမ္မဘယ်လိုပို့လိုက်တာဘုရားဩတဏှာပို့လိုက်တော့ဒီဘဝသေးတာလေတဏှာတတ်တာဘုရားဘဝသေးတယ်ပေါ်တာဘုရားတဏှာတတ်တာပဲဆိုတော့ဩတော့ဆိုးပါလားဆိုတာပေါ်လားပေါ်ပါဗျာတကယ်တကယ်ဒကာဓမ္မတွေစဉ်းစားပါဦးနဲ့ဒီခန္ဓာငါးပါးตาလေးကိုခန္ဓာငါးပါးရယ်မသိဘူးဖြစ်ပြကြလို့မသိဘူးမသိရတာဘာခေါ်မလဲဝိညာဉ်ဝိညာဉ်ဖြစ်ပြီးဝိညာဉ်ဖြစ်ရသင်္ခါရဖြစ်ရဝိညာဉ်ဩဝိညာဉ်ဆိုတော့ဟောတာဒကာဓမ္မတွေနောက်ဘဝခန္ဓာသေးတယ်ပေါ်လားဒါကအဝိဇ္ဇာကြောင့်သေးတယ်ပေါ့။ဘုရားကပြောခဲ့တာကတဏှာကြောင့်သေးတယ်ပေါ့တဲ့။ရှင်းမလား။ဩအဝိဇ္ဇာကြောင့်ပါပေါ်ပြန်။အဲတဏှာကြောင့်သေးတယ်ပေါ့။အဲဒီလိုသေးတယ်ပေါ့တဲ့ယခုဘဝပေါ်ထားတယ်လည်းသူ့ကြောင့်။နောက်ထပ်ပေါ်ပြန်လာလဲ။ဒါဆိုတော့တန်လျက်ရှိဖို့လိုသေးလား။ဒါပြန်အဝိဇ္ဇာနဲ့တဏှာမသေးသေးကာလပတ်လုံး။ဘုရားရှင်ကရဏကြီးကမင်းတို့ဒုက္ခဆုံးနိုင်မယ်လို့ငါမမြင်ဘူးမှန်ပါဗျာဆိုတော့ပင်ကိုယ်စကားပေါ်ရပေါ်ပါဗျာဟောမီဒါဖြင့်ဒကာဓမ္မတို့သူသိင်းကျင်လို့ရှိရင်ဘာလုပ်ကြမလဲမှန်ပါဗျာဒီတလုံးလေးကနှိပ်ဖို့တန်းနော်မှန်ပါဗျာဒကာကျော်ဘာလဲလို့ညာသစ္စာအနုလောမိကညာခန္ဓာရဲ့ကိုညာပါဒကာဓမ္မတို့မှန်ပါဗျာသစ္စာအနုလောမိကညာခန္ဓာကမိမိခန္ဓာမိမိခန္ဓာရဲ့ကိုမိမိညာနဲ့တက်ပါမှန်ပါဗျာ။ဘယ်ညာလုံးလဲတော့သစ္စာနဲ့လျော်တဲ့ညာနဲ့တက်ပါမှန်ပါဗျာ။ကမ္မတက္ကတညာနဲ့သွားမတက်မှန်ပါဗျာ။သဘောကျညာကအမျိုးမျိုးရှိပါညာငါးမျိုးတောင်ရှိတယ်ရှည်သွားမစိုးလို့ဒကာဓမ္မတို့ကူမှတ်မိတဲ့ဓလုံးလေးမှအိမ်ကြဒါလေးနဲ့ဩသစ္စာနဲ့ဓမ္မိကညာနဲ့ခန္ဓာရဲ့သွားလိုက်ရင်ပြီးတာပဲမှန်ပါဗျာ။ဆိုတော့ဒီဓလုံးကြံရင်ဒကာကျွဲသိပြောတယ်မှန်ပါဗျာ။ဒကာဓမ္မတို့အိမ်ကြတာစဉ်းစားတော့ဒုက္ခနေတဲ့ဝိဇ္ဇာတဏ္ဏကိုဒုက္ခနိုင်ခြင်းဘာလို့ရမလဲ။ဟုတ်ဒီတလုံးကိုခွတ်တန်လိုက်တဲ့ဖြစ်ချင်းဒကာဓမ္မတို့ဒါခမည်းတော်တဏ္ဏဖျောက်ပွင့်နေတယ်မှတ်လိုက်စမ်းပါ။ခမည်းတော်တဏ္ဏမှာဘာဖြစ်နေ။သိခွတ်တန်ဖျောက်ပွင့်လေဒါပဲဟုတ်တယ်။ဘုန်းကြီးကလည်းဖျောက်ရည်ဒီတမ်းကြီးကိုဖျောက်စကားကိုတလုံးမှကြုံမဟုတ်ဘူးဒါပဲဟုတ်တယ်။ရင်းမိရင်နော်ကဲဒါဖြင့်ညံသွင်းကြလို့ညံသွင်းကြညံသွင်းကြညံဆိုတာတရားဓမ္မဘယ်တော့မှသူကြီးတသက်မဖြစ်ကောင်းဘူးညံဆိုတာဓမ္မလေးကြီးသူနဲ့ဘောကဓမ္မသင်္ကပ္ပသဘောကျဓမ္မဝါယမဓမ္မတတိဓမ္မသမารီညံနဲ့တရားဓမ္မတို့လေးခုနဲ့တွဲအဲ့ဒါသုံးလိုက်တော့စာလုံးသုံးလိုက်တော့မလောကိမဲ့ကငါပါဘုရားတပည့်ကြစာလုံးသုံးလိုက်တော့လောကိမဲ့ပါဘုရားအဲ့ဒီလောကိမဲ့ကငါပါတဲ့မှာဘူးဥစည်းနေရင်ကြည့်လိုက်တော့တမာရိကြီးဥစည်းဘုရားဒါတမာရိကြီးညံပေါ့ဗျာဘုရားအဲ့ဒီညံနဲ့ခင်ဗျားတို့ခန္ဓာ၅ပါးရှိပါတယ်တဲ့ဒကာဓမ္မတို့နော်ခင်ဗျားတို့မှာခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးတဲ့သုံးလိုက်ဒကာဓမ္မတို့မှာလက်ရှိကပါပါလေအဲ့ဒါဖြင့်ဒီခန္ဓာ၅ပါးလေးခမည်းတော်ရေသစ္စာနဲ့လျော်တဲ့မဲ့ကင်၅ပါးကိုတွန်းလိုက်မှန်ပါဗျာသဘောကျသစ္စာနဲ့လျော်တဲ့မဲ့ကင်၅ပါးကိုမှန်ပါဗျာတွင်းရလိမ့်မယ်တကယ်သိမှန်ပါဗျာမတွင်းရင်ဝိညာဉ်နဲ့တဏှာပဲနဲ့လားမှန်ပါဗျာဝိညာဉ်တဏှာမရှိနေပါဘူးမှန်ပါဗျာရှိနေခမည်းတော်အယုတောင်တဲ့ပုံလေးရခြင်းလေတက်လုံးပါပဲမှန်ပါဗျာသဘောကျဒါဖြင့်ဒကာဓမ္မတို့အရေးကြီးဩဒါကဒုက္ခန္တ၅ပါးပါဒီဘက်ကနာဝေဒနာကနာသဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာမှန်ပါဗျာဒါကဘာပါလိမ့်မှန်ပါဗျာဗတိခန္ဓာ၅ပါးမှန်ပါဗျာအဲဒကာဓမ္မဖြင့်ဓမ္မိုက်ခန္ဓာ၅ပါးမှန်ပါဒကာဖြင့်ဒကာအဲ့ဒီခန္ဓာ၅ပါးတော့ခမားတို့ယခုခွင့်ကြီးပေးတဲ့သစ္စာအနုမိကညာနဲ့ကျွန်းလိုက်ဆောင်မှန်ပါဗျာပါစဉ်သစ္စာဉာဏ်ပါဗျာ။အဲ့ဒါဖြင့်သစ္စာဉာဏ်ကဉာဏ်ဆိုရလားဟုတ်တာ။ဝိပဿနာဉာဏ်ဆိုရင်ဟုတ်ပါဗျာ။ဟောတာဖြင့်ဒကာဓမ္မတို့
သစ္စာနိယောမိကညာဆိုတာလဲဖြစ်ပြနေတာပဲဝိပဿနာညာဆိုတာလဲသိနေတာပါအဲ့ဒီညာကွန်းလိုက်လို့ရှင်းဖြင့်တဲ့ဒကာဓမ္မတို့ဖြစ်ပြမမြင်တာကအဝိဇ္ဇာမြင်လိုက်တော့အဝိဇ္ဇာမချုပ်ဘူးအဝိဇ္ဇာချုပ်သွားတော့ဖြစ်ပြမြင်လိုက်တော့ဒကာဓမ္မဖြစ်ပြပြတဲ့ဥစ္စာအတုပါလဲဟုတ်ပါလဲဒုက္ခသစ္စာလဲဟုတ်ပါဘူးလိုချင်သေးလိုချင်ပါဘူးမလို့စင်တာဘယ်သူသေးတာပါလဲ။ဩဒါပြည့်သစ္စာဉာဏ်မိကညာလဲတွန်းလိုက်ပါရောဒကာဓမ္မတို့ရုပ်တုကိုသေချောင်းကြံနေတဲ့သေရဌာနပို့ပို့နေကြဖြစ်တဲ့အဝိဇ္ဇာတဏသေးတယ်။ဘာသေးပါလိမ့်။အဝိဇ္ဇာတဏသေးတယ်ဆိုတော့သဘောကျ။ဩဒါဖြင့်ဒကာဓမ္မတို့ရုပ်တုခင်ဗျားတို့ဒီလောက်ကမလုံးမဖြစ်တဲ့လို့ပါဗျာ။ဘာရင်ကိုကာခွေရေ။ပါပါဗျာဒကာဓမ္မတွေဘယ်လိုမှမလဲပါပါဗျာဘာကာကိုရေးလို့မရလို့နေတော့ဟိုဘေးပြိဿိန်နေဘေးကိုလည်းကာခွဲတယ်ပါပါဗျာကိုဘေးကိုပါပါဗျာနာဘေးကိုပါပါဗျာခြေဘေးကိုပါပါဗျာဒါဖြင့်ကိုကာခွဲရေးကိုမလုပ်ဖဲနေတဲ့ပုဂ္ဂိုလ်ဟာသေခြင်းလို့ကိုပါပါဗျာရည်ရည်ဗလားရည်ရည်ဗျာကိုကာခွဲရေးကိုမလုပ်တဲ့ပုဂ္ဂိုလ်ဟာသေခြင်းပါဗျာအဲ့ဒီလိုကမေတ္တာမပို့နဲ့မေတ္တာမဒုက္ခဝေရေးမှသူမလုပ်ခဲ့သူကသေဖို့ရပြင်မဲ့ထွက်ပြီးဒီကာလထိုင်နေတဲ့ပုဂ္ဂိုလ်မျိုးလို့ရန်သူလာတာပြင်မဲ့ထွက်ပြီးထိုင်နေတဲ့ပုဂ္ဂိုလ်မျိုးလို့ဖြစ်နေတော့ဒါတော့မိုက်တဲ့လူအချင်းဒကာဓမ္မတို့ပြောစရာမရှိတော့ဘူးဆိုရိုက်ဘူးလားဆိုရိုက်ပါဗျာဒါပြန်ဒကာဓမ္မတို့ဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကကိုယ်ကာဝေရေးမရှိတဲ့ပုဂ္ဂိုလ်ပါပါဗျာဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကကိုယ်ကာဝေရေးမရှိတဲ့ပုဂ္ဂိုလ်သစ္စာနုလောမိကညာလောက်ကိုမလုတဲ့ပုဂ္ဂိုလ်ဟာဘယ်နဲ့ဆိုကြမလဲ။ဒါဖြင့်ဒကာဓမ္မတို့ကိုယ်ကာကိုယ်ရေးမှကိုမလုတဲ့ပုဂ္ဂိုလ်ပြင်အယူရင်လည်းဖြစ်ပါလိမ့်မယ်။အကန်းရင်လည်းဖြစ်ပါပါဗျာ။ဘလို့ဒါဆိုရမနာရပါနဲ့။မှန်ပါဗျာ။ကိုအိုဝဲနာပဲသေးသေးအပယ်ဝဲကာခွေရင်းကြီးကိုမလုတဲ့ပုဂ္ဂိုလ်ဟာဒကာကျွဲအယူနဲ့ကန်း။မှန်ပါဗျာ။ဘယ်နဲ့ဆိုကြ။အယူနဲ့ကန်းပါဗျာ။အယုန်ကံပဲဆိုတော့ဒကာဓမ္မလေးဩငါမလုပ်တဲ့အချိန်မှာဒါလေးဖြစ်ပြမရှိတဲ့အချိန်မှာငါဘာပါလိမ့်မလို့တပည့်ရသာကိစ္စကြောင့်မလုပ်နိုင်ဘူးသမီးကိစ္စကြောင့်မလုပ်နိုင်ဘူးအယောင်းဝယ်ရေရှုပ်နေလို့မလုပ်နိုင်ဘူးဆိုတော့မင်းကိုယ်ကကလေးကိုမလုပ်တဲ့အယုန်ကံပဲမှန်ပါဗျာသူများကိုဆုံးပြချက်မချနိုင်ဘူးမှန်ပါဗျာဘုရားရှာကိုယ်ကိုယ်ဆုံးပြချက်ချပါဆိုတော့ပေါ်ကြလားအောင်းဒီဒါဖြင့်ဒကာဓမ္မတို့ဘုဟုကိုသနာတဲ့ပုဂ္ဂိုလ်ဖြင့်သစ္စာဉာဏ်မကညာဘုခန္ဓာရခြင်းပါပါဗျာရှင်းမလားဘုဟုကိုသနာရင်ဘာလို့ကခန္ဓာရခြင်းပါသဘောကျ gain ကွန်းပုံလေးပြပါမယ်ဒကာဓမ္မနော်ခန္ဓာ၅ပါးထဲမှာတွင်းလိုက်တဲ့အခါကျတော့ဒကာဓမ္မတို့တချို့ချို့ပုဂ္ဂိုလ်မှာကြတာဝေဒနာကချက်တချို့ချို့ပုဂ္ဂိုလ်ကြတာစိတ်ကချက်တချို့ချို့ပုဂ္ဂိုလ်ကြတာရုပ်ကချက်အဲ့ထက်တာတစ်ခုခုသွန်းပါသဘောပါအင်းဘယ်ထက်သွင်းရမလဲဒါဖြင့်ဒီလိုလို့ပဋိပ္ပံ၄ပါးထဲတွင်းလိုက်ယုဘခန္ဓာတွေရှိတဲ့ပုဂ္ဂိုလ်ကာ అను ပသနာတွေတွင်လာသစ္စာဉာဏ်မကညာဘယ်ထက်တွင်ရဝေဒနာရှိတဲ့ပုဂ္ဂိုလ်ကြတယ်ကာတိဘယ်ထက်တွင်မလို့အဲသစ္စာဉာဏ်မကညာကိုဝေဒနာတွေတွင်ရှင်းမလားဓမ္မ అను ပသနာရှိတဲ့ပုဂ္ဂိုလ်ကြတော့သစ္စာဉာဏ်မကညာဘယ်ထက်တွင်ရမလဲစိတ်တ ानु ပသနာစိတ်ရှိတဲ့ပုဂ္ဂိုလ်ကြတာသစ္စာဉာဏ်မိကံညာဘယ်ထက်ကျောင်းပေါ်ရဒါဖြင့်ဒကာဓမ္မတို့ဒီတရားတွေသစ္စာကိုဆက်ရအောင်ရှုရမယ်တရားဖြစ်နေတော့သစ္စာတခြားလားလို့ဒကာဓမ္မတွေအထူးမရှာပါနဲ့သစ္စာတခြားလို့အထူးရှာမနေနဲ့ဘယ်လိုရှားမှာလဲဆိုတော့ဖြစ်ပြက်သည်ဒုက္ခသစ္စာမှန်ပါဗျာဖြစ်ပြက်သည်ဒုက္ခသစ္စာဟောတာနဲ့ခင်ဗျားတို့စိတ်ကလေးတစ်လုံးရှိတာပေါ့မှန်ပါဗျာဒကာဓမ္မတို့ဘာရှိကြလဲသဘောလုံးမှာဒကာဓမ္မတို့စိတ်ဟာဘယ်နှလုံးရှိကြုံလို့မေးတဲ့အခါစိတ်ဟာစိတ်တစ်လုံးရှိတာမှန်ပါဗျာ
စားကျင်တာလည်းဘာအားမေ့ရတာစိတ်ပဲအိတ်ကျင်တာစိတ်ပါပေါင်းခေါ်တော့စိတ်ကလေးမရှိအဲ့ဒီစိတ်ကလေးကိုရှုပေးပါစားကျင်တဲ့စိတ်ကလေးကိုခမည်းတော်ကနောက်ကသစ္စာနိရောဓကညာသွင်းလိုက်စားကျင်တဲ့စိတ်ကလေးပေါ်လာပြီနောက်ကဘာသွင်းမလဲသစ္စာနိရောဓကညာသွင်းလိုက်တဲ့အခါကျတော့စားကျင်တဲ့စိတ်ကလေးကရှိသေးရဲ့မရှိပါဘူးဟောစားကျင်တဲ့စိတ်ကလေးကပေါ်လဲပေါ်တယ်ရှိကောမရှိပါဘူး။ဟောဒါဖြင့်ဖြစ်တံနဲ့ပြက်တံမတွေ့ဘူးလား။တွေ့ပါဘူး။အဲ့ဒါသစ္စာဉာဏ်မကညာကဖြစ်ပြက်ပဲလက်သွန်းလိုက်။မှန်ပါဘူး။ဖြစ်ပြက်ကဘာသစ္စာ?ဒုက္ခသစ္စာ။အဒါဒုက္ခသစ္စာလည်းကိုလျော်အောင်သိတဲ့ဉာဏ်ဒီဉာဏ်ပဲ။မှန်ပါဘူး။ဒုက္ခသစ္စာကိုလျော်အောင်သိတဲ့ဉာဏ်ဒီဉာဏ်ပါဘူး။သဘောပါလား?ဒါဖြင့်အိတ်ရှင်တဲ့စိတ်ကလေးပေါ်လဲနောက်ကဘာသွင်းရ?ဒုက္ခသစ္စာ။ဘယ်လိုက်တဲ့အခါကျတော့ဘာသစ္စာတွေ့?ဒုက္ခသစ္စာ။ဒါဖြင့်ဖြစ်ပြကဒုက္ခသစ္စာကျွမ်းတာကအဲသစ္စာဉာဏ်မကညာလားဟုတ်မက်ကသစ္စာလည်းထိုက်ပါသစ္စာဉာဏ်မကညာရောမက်ကသစ္စာကဲမိုက်တဲ့စိတ်ကလေးပေါ်လာလဲဘာကုညာကျွမ်းလိုက်တဲ့အခါကျတော့မိုက်တဲ့စိတ်ကလေးရှိသေးရဲ့မိုက်တဲ့စိတ်ကလေးကဖြစ်လို့ဖြစ်တယ်ရှိလားမရှိဘူးဆိုတော့ဖြစ်ပြမနေဘူးလားဖြစ်ပြပါသစ္စာအဲဒုက္ခသစ္စာလည်းကိုဒီကကျွမ်းလိုက်တဲ့အခါသစ္စာဉာဏ်မကညာတော့ဖြစ်ကြည့်တဲ့အခါကျတော့တရားဓမ္မတွေသိတဲ့အတိုင်းတဲ့အရင်ကမသိဘူးအခုတော့မသိဘူးလားသိရင်မသိတာအဝိဇ္ဇာသိတာကဝိဇ္ဇာဒါပြန်ဝိဇ္ဇာကပဲအနေနဲ့အဝိဇ္ဇာချုပ်တော့ဩဒီလိုသိတဲ့ဒီလိုပြတ်တတ်တဲ့ဒီလိုဖြစ်ပြတဲ့ဒီလိုဒုက္ခသစ္စာတရားလိုချင်တယ်မလိုချင်တော့နောက်ကအဝိဇ္ဇာနဲ့တဏှာကမလာနိုင်တဲ့ချုပ်အဝိဇ္ဇာနဲ့တဏှာကရှင်းရမလားဒါပြန်ရုပ်တို့ဉာဏ်တို့မြတ်ဟုတကယ်တမ်းသိအောင်လုပ်ရှင်ကြပါမူကဘုရားရဂါရမတို့ခန္ဓာရဲ့ဘာကွင်းရမလဲခန္ဓာဆိုတော့ဝိညာဉ်နဲ့ခန္ဓာစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာအဲမှာကခမားတို့ကြာကြာနာနာပေါ်တိုင်းပေါ်တိုင်းတွေ့ပေါ်တိုင်းပေါ်တိုင်းတွေ့လိုက်တဲ့အခါကျလို့ချင်းချင်းစိတ်ကဘာသစ္စာဖြစ်သွားတယ်အဲတွေ့လိုက်တဲ့ဉာဏ်ကအဲသေတာကဝိညာဉ်နဲ့တနာနောက်ခန္ဓာမပေါ်တာကနိရောဓသစ္စာငြိမ့်ပြီဗလားဒါဖြင့်ဘယ်စိတ်လာလာဘာကွင်းရမလို့ဒါဖြင့်ဘယ်စိတ်လာလာဖြစ်ဖြစ်ရှုဖြစ်ပြကဘာသစ္စာရှုတာကသိတာကအဲဝိညာဉ်နဲ့တဏှာဒါဖြင့်ကျွတ်တို့ရံမြောက်မသိသေးဘူးလားဒါဖြင့်ကျွတ်တို့ကိုဥပေးနာပဲသိပဲရိုးတောင်းတဲ့ပုံရိပ်ကိုလုံနိုင်တဲ့ဒါပြန်ကျွတ်တဲ့ဒီကားလို့ဆိုရင်ဝိဇ္ဇာတဏှာသေးလို့ရှိရင်ဖြင့်ဒကာဓမ္မတို့နိဗ္ဗာန်ရောက်ရပါလေဆိုတောင်းရမှာလားသူတို့သေးလို့ကိုပဲဒုက္ခသိမ့်တာလားဒါရင်ဒုက္ခသိမ့်တာပါခေါ်ကြမယ်သဘောကျလားဒါရင်ဒီရင်တော့ကြတယ်